ခုနကပြောတဲ့လေဒီ pressure equation နဲ့ပဲရရလာတယ်ဆိုရှင်းပြပြတဲ့အဲကနေမှတဆင့်ချေတော့ကနော်ဆက်ပြီးတော့မှတွက်လိုက်တဲ့အချိန်မှာဘာရလာလဲဆိုရင်ခုနကခံတဲ့ energy ကိုသူတို့တွက်လာပေါ့နော်အဲတော့ဒါလေးကနေဆက်ပြီးတော့တွက်တာမျိုးပြလိုက်ပါမယ်အဲတော့ဒီမှာဒီချေတော့ခံတဲ့ energy တွက်ထုတ်တဲ့ပုံလေးမျိုးလေးရလာဒီနေရာကိုရောက်နော်အဲတော့ ke square တို့က ke by square တို့ကဘာဖြစ်လဲ3 by 2 kg နဲ့ညီတယ်ဆိုတော့ဆက်ပြောင်းပါနော်ဒါဆက်လိုက်တော့ဈာရရဲ့စာရည်ကဟိုအောင်ဖတ်လိုက်တော့ပြပြဘူးနောက်ခုန equation ထုတ်ပေါ်ပေါ်နေစာပြီးတော့တွက်ပါနော်ကဲတော့ဒီမှာတဲ့နော်အဲ average kinetic energy ကိုပြောရတဲ့နေရာမှာ average kinetic energy of translation and molecule of proportion that to the absolute temperature of the gas เนาะဒါတွေကပြောပြပြီးပြီအဲဒီမှာ that's the average kinetic energy per molecule depend only on the temperature เนาะအဲတော့ molecule တစ်လုံးပိုင်ဆိုင်တဲ့ average kinetic energy ဆိုတာ temperature ပေါ်မှာမူတည်တယ်ဆိုတာကျွန်တော်တွေ့နိုင်ဟုတ်ပြီเนาะ Roomin square velocity เนาะ VRMS ဆိုတာအဲ့ဒါကျွန်တော်ဘယ်လိုပြောမှာလဲဆိုရင်ကျွန်တော် VRMS equal to square root of V square bar လို့ကျွန်တော်ပြောနိုင်เนาะ Roomin square ကိုအဲ့တော့ V square bar ဆိုတာကျွန်တော်ဒီပေါ်က equation လေးတက်ပြောင်းပြီးတော့ကျွန်တော်တွက်လိုက်တဲ့အချိန်မှာเนาะပြောင်းပြီးတော့တွက်လိုက်တဲ့အချိန်တော့ V square bar ဆိုရင်ကျွန်တော်ဟိုဘက်ဒီဘက်ပို့လိုက်တာပေါ့เนาะအဲ V square bar လို့ကျွန်တော်ဘာလို့လဲဒီဘက်က2နဲ့ m နဲ့ဒီဘက်ကိုအဲ2ကိုဒီဘက်ပါဒီဘက်ဒီဘက်2ကခြေသွားတယ်เนาะဒီတိုင်းတော့ m ကိုဒီဘက်ဒီဘက်ကိုပို့လိုက်တော့ 3kg ကိုဘာနဲ့လာသမ်းလဲ m နဲ့သမ်းဟုတ်ပြီနော်အဲ့တော့ v square bar ညာမှာကျွန်တော်ပါစားတယ်မယ် 3kg တိုင်း m ကိုစားတယ်နော်အဲ့တော့ vrms ဆိုတာ v square ကိုပဲပြောတာပဲတူတူပဲနော်အဲ့သူကဘာလဲဆိုရင်ကျွန်တော် Roomin square speed နဲ့တွက်တယ်ဆိုတော့ရှိရောသူကပို့ရမှတိကျမှန်ကန်တဲ့အဖြေကိုရမယ်နော်ဒီလိုလေးတွက်တာလေရိုးရိုးပဲတွက်တာပဲစားအောင်ပေါ့နော်အဲ့ဒီ molecule တွေရွေ့ရှားနေတဲ့ velocity ကိုကျွန်တော် Roomin square speed နဲ့နော်ရှာမယ်ပေါ့အဲ့ဒါကိုပြောချင်တာ Roomin square speed ဆိုတာ v square rms ပဲနော် VRMS square ပဲအဲ့တော့ဒီမှာ VRMS square equal to V square bar နဲ့နေတယ် average kinetic average velocity ပေါ့နော် average velocity နဲ့ချက်ကလေးနဲ့နေတယ်ပေါ့နော်အဲ့တော့အဲ့မှာကျတော့ VRMS တမျိုးတည်းလို့ကျွန်တော်ပြောလို့မလဲဒီ average velocity လေးကိုပြောလို့မလဲသွားရောမှာနှစ်ချက်ကလေးတင်ပေါ့အဲ့တော့ဒါလေးက VRMS ဖြစ်တော့ဟုတ်ပြီနော်အဲ့ VRMS ဆိုရင်ကျတော့ V square square root of V square bar ဖြစ်တယ်ဆိုတော့ဒီ equation ကနေမှာကျတော့ပါချလိုက်လေ v တန်ဘိုးကို v square bar တန်ဘိုးလေးကိုရှာလိုက်တယ်เนาะရှာလိုက်ပြီးတော့မှရလာတဲ့တန်ဘိုးလေးကိုဒီ v square bar နဲ့ကနေစာတက်လိုက်တော့ vrms ဆိုတဲ့ Roomin square speed ရှာမယ်ပုံလေးနည်းပြီး 3kg by m ဆိုပြီးရတယ်အဲတော့ 3kg by m နဲ့နေရာမှာဘာစာတက်လို့ရပြီလဲဆိုရင် 3rd by mg လို့လည်းစာတက်လို့ရတယ်အဲမှာတဲ့เนาะ universal constant k may be regarded as a constant เนาะ on a per molecules เนาะ molecule တစ်လုံးချင်းစီအတွက်ကျေရွာတွက်တယ်ဆိုလို့ရှိရင်တော့ဒီ Bowman constant နဲ့เนาะ molecule တစ်လုံးလေးရဲ့ mass နဲ့ကျေရွာတွက်ရတယ်ဒီမှာ RT by m ဆိုတော့เนาะဒီဗာလဲဟို universal gas constant နဲ့တွက်မယ်ဆိုရင်ကျေရွာ per mole เนาะ per mole ကိုအခြေခံထားပြီးတော့တွက်တာဖြစ်တယ်เนาะအဲ့တော့ per mole ဆိုတော့ဒီမှာကျေရွာ1 mole ရဲ့ပမာဏเนาะ mole ရဲ့ပမာဏဖြစ်တဲ့ m အကြီးနဲ့ကျေရွာထားပြီးတွက်တယ်အဲ့တော့ဒါလေးကမှတ်ရမယ် 3kg by mg ဒါ mass of molecule ကိုပြောတာဒါကြတော့ 3rd by mg ဆိုသူကဘောစား1 mole mole နဲ့ပြောတာပေါ့ unit ကနော် mole နဲ့ပြောတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒါလေးကိုကျေလို့နော် equation လေးကိုမှတ်နော်ကဲနောက်ပြီးတော့ဒီမှာကြဗာပေးထားလဲဆိုရင် calculate the v bar and v rms for the following distribution of 6 particles နော်ကဲအမုံလေးရဘယ်နှပုံရှိလဲ6မုံရှိတယ်เนาะဒီကျတော့ဒီ molecule ရဲ့6ခုရှိတယ်เนาะဒါသူ့အမုံနေနဲ့ပဲတက်မှန်တယ်ဆိုတော့ 6 particle ရှိတယ်သူ့ရဲ့ v bar ဆိုတဲ့ average velocity ရဲ့เนาะအဲ့ဒီအမုံလေးတွေရဲ့ vrms ဆိုတဲ့ Roomin space speed တန်ဖိုးတွေကိုရှာပေးပါဟုတ်ပြီเนาะအဲ့တော့ဒီမှာနံပါတ် A မှာပါပြောတာလဲ all have speed of 20 meter per second เนาะအဲ့တော့ဒီအမုံလေးတွေအားလုံးရဲ့ velocity ဒီဘယ်လောက်နဲ့ရွေ့နေလဲ20 meter per second နဲ့ရွေ့နေတဲ့အချိန်မှာရှိနေတယ်ဒီဘာရဲ့ VRMS နှစ်မျိုးကိုရှာပြီ။နောက်တစ်ခါဒီကဘာပြောထားလဲ3 head speed of 5 meter per second and 3 head speed of 20 meter per second ။သုံးလုံးကားတဲ့ငါ5 meter per second နဲ့ယူနေပြီးတော့နောက်ထပ်သုံးလုံးက20 meter per second နဲ့။အနံပါတ်စီကကြတော့4 head speed 5 meter per second and 2 head speed 20 meter per second ။နော်။၄လုံးက5 meter per second နဲ့ယူတယ်၊နှစ်လုံးက20 meter per second နဲ့ယူ။နော်။အဲ့တော့1 half speed 5 meter per second 2 half speed 7 meter per second ရဲ့
that 2 has 15 meter per second เนาะแล้วก็ 1 has 20 meter per second အဲ့တော့ဒီ particle လေး6လုံးရဲ့เนาะမတူတဲ့အဲဟိုဟာလေး velocity တွေကိုပေးထားတယ်အဲ့ဒီ velocity တွေကိုအခြေခံပြီးတော့ပိုင်းစားပြတ်မှာလဲဒီဘားတို့ RMS ဆိုကြပြတ်အဲ့တော့ V ဘားဆိုတာဘာလို့မလဲအမုံလေးက6မုံရှိတယ်ဆိုတော့တမုံချင်းစီပိုင်းပိုင်းနဲ့เนาะ V1 ဒါလေ V1 + V2 + V3 ပေါ့เนาะစသဖြင့်အဲ့ဒီတမိုးတွေကိုပေါင်းမယ်เนาะ6ခုလုံးပေါ့เนาะ6ခုเนาะပေါင်းပြီးတော့ဘာလို့မလဲဒါလည်းစားမယ် Array ဆိုတော့အမောင်က6မောင်ရှိတော့ဗာနဲ့စမ်းဟယ်လိုဟုတ်နေဟမ်အမောင်က6နဲ့6မောင်ရှိတော့6နဲ့စမ်းဟုတ်ပြီနော်အဲ့ဒါဆိုရင် average ရမယ် average ကဘယ်လောက်မီတာပါစက္ကန့်ဆိုထွက်ကဲထွက်လာတဲ့မီတာပါစက္ကန့်ဘယ်လောက်ချက်တော့ပါစက်ရှာ VRMS ကိုရှာဟုတ်ပြီနော်အဲ့တော့ VRMS နော် VRMS ဆွဲတူဆိုပြီးတော့မှာခုနက equation ပေါ့ဒီ equation လေးတွေကိုထည့်ပြီးတော့မှာရှာမယ်အဲ့တော့ဒီမှာကျတော့ square root တော့ဒီ square ဘာဆိုပြီးတော့ရှိသေးတာဆိုတော့အဲ့တော့မလုပ်နဲ့ b က square ဖြစ်တယ် square ဖြစ်မယ်ဆိုတော့ဒီမှာရှာလိုက်တာ b ဘာပဲအဲ့တော့မလုပ်နဲ့ကျတော့ဒီနှစ်ခုရဲ့ဂျာရဲ့မှာမကူးခင်မှာမလုပ်နဲ့ b square လေးကိုရှာပြီး b square ဘာလေးဟုတ်ပြီနော် b square ဘာဆိုရင်မလုပ်နဲ့ရရထားအကြံပေးပါဦးမယ်နှစ်ထပ်ဂိမ်းတင်ပေါ့ဟုတ်ပြီနော်နှစ်ထပ်ဂိမ်းတင်လို့ရှိရင်သူကနှစ်ထပ်ဂိမ်းတင်တဲ့တကယ်လို့ unit ကနှစ်ထပ်တင်မယ် m square ဘာလဲ b ပါ second နော်ပါ second square နော်မီတာ square ပါ second square တင်တဲ့သူရဲ့ဒီက RMS ရဲ့တရားအတူတူပဲမီတာပါ second နဲ့ပဲဟုတ်ပြီနော်အဲတစ်ထပ်ဂိမ်းနော်ဒါလေးကလည်းတစ်ထပ်ဂိမ်းဒါနှစ်ထပ်ဂိမ်းဆိုတော့အဖြစ်သူရဲ့ unit တွေကနှစ်ထပ်ဂိမ်းနဲ့ထွက်တာနော်ရမယ်နော်အဲဒါလေးကနမူနာလေးတွေ့ပြထားတယ်ဆက်ကြည့်လိုက်နော်ဆက်တွေ့လိုက်မယ်ကျေနော်အဲတော့သူက molecule တစ်လုံးချင်းစီပိုင်းဆိုင်နဲ့သူရဲ့ဟို velocity လေးတွေအမတူဘူးလေတကယ်တော့နော်အဲ့တော့မှကျတော့ equally share လောက်ထားတယ်ဆိုပြီးတော့မှကျတော့ဒါဟိုရေဘူးရအနေနဲ့တွက်လိုက်တာပေါ့နော်အဲ့လိုလေးတွက်လိုက်တာတကယ်အမှန်စင်စစ်ဆိုရင် molecule တွေက random လေးသူကသူရွေ့ရှားနေတော့များတဲ့ဟိုများတဲ့ velocity အများနဲ့ velocity နဲ့အဲ့တော့မျိုးမျိုးဖြစ်နေအဲ့တော့မှကျတော့ average ချပြီးတော့မှ molecule တစ်လုံးချင်းစီပိုင်းဆိုင်တဲ့ energy ကိုဟို velocity ကိုသိချင်တော့ energy ကိုပြည့်တွက်ချင်တော့လေသူက velocity ကိုဗာလောက်လိုက်လဲဆိုရင်အချိုးချလိုက်တာပေါ့ average ရှာလိုက်ညာတဲ့လူရဲ့နည်းတဲ့လူရဲ့အဲ့လိုအစားအစားပေါ့အဲ့နမူနာလေးပြောတဲ့ပုံစံလေးတိုင်းအားလုံးပေါင်းရအချိုးချ average ရှာနော် average ရှာလိုက်တာပေါ့ average ရှာပြီးတော့မှတစ်လုံးချင်းစီပိုင်းဆိုင်တဲ့ပမာဏဘယ်လောက်ဖြစ်နိုင်လဲဘယ်လောက်ဖြစ်နိုင်လဲဆိုရင်နော်အဲ့လိုမျိုးတွက်လိုက်တာအဲ့ဒါကြောင့်မလို့ခြေတော့ average energy sharing နဲ့သွားတာ equation partition နော်အဲ့တော့အဲ့မှာခြေတော့ molecule တစ်လုံးလုံးတစ်လုံးချင်းစီပိုင်းဆိုင်တဲ့ energy ကပြောမယ်ဆိုရင်ခြေတော့ဒီလိုတစ်ထပ် gain နဲ့နော်သူတို့ရဲ့ပမာဏတွေကိုတစ်ထပ် gain လေးတွေနဲ့ပြောတာခက်ဆိုင်ရင်းနဲ့နှစ်ထပ် gain ရရှာပြီးတော့မှပြောချင်းဒီပို့ပြီးတော့မှတိကျတဲ့ပမာဏနော်ပို့ပြီးတော့မှနီးစပ်တယ်နိဒီပို့ပြီးတော့မှဟိုဒါလည်းဘယ်လိုနည်းနည်းဟိုအလေးနဲ့ခြာပြီးတွက်တဲ့ပုံစံမျိုးဖြစ်တယ်ပေါ့တစ်ထပ် gain ထက်ဆိုင်နိအဲနှစ်ထပ် gain ရရှာပြီးတော့မှ average ရှာလာတာတစ်ထပ် gain average ရှာလာတဲ့ပို့ပြီးတော့ကောင်းတယ်လို့ပြောနော်တက်ချက်တဲ့ value ရှာတာတော့ပို့ပြီးတော့ခောက်တယ်ပို့ပြီးတော့မှမှန်ကန်တဲ့အဖြေကိုရတယ်နော်တိကျတဲ့အဖြေကိုရတယ်အဲဒါကြောင့်မလို့သူကနှစ်ထပ်ကိန်းစာပြီးမှ error ရှာနော်အဲ့တော့အဲ့ဒီနှစ်ထပ်ကိန်းနဲ့ velocity နှစ်ထပ်ကိန်းတမီ error ရှာချက်တော့ဘာလို့ခေါ်လဲဆိုရင် root mean square speed နော် root mean square speed လို့ခေါ်တယ်အဲ့တော့ root mean square speed ကဘယ်လိုရှာမလဲဆို VRMS လို့ရှာမယ်ပေါ့တကယ်တော့ဒါလေးကလည်း V square ပဲပေါ့နော် V square ပဲအဲ့တော့သူ့ကို V square လေးကိုဘာလို့တောင်လဲဟိုဘက်ကိုပို့လိုက်တော့ဒီဘက်က V square ဘာလေးပေါ့တွားပြီးတော့နှစ်ထပ် square root ရှာလိုက်တော့အတူတူပဲပေါ့နော်အဲ့တော့ဒါလေးကို VRMS ဆိုခေါ်တယ်ဒီဘက်ကနှစ်ထပ်ကိန်းချင်းတင်ပြီးတော့ average ရှာပြီးတော့မှချက်တော့ square root ပြန်ရှာထားတယ်နော်အဲ့တော့ဒါလေးကအဲ့ဒီတန်ဖိုးလေးပေါ့နော်ဒါ kinetic energy ဒီကနေမှတွက်ထုတ်တာနော်တွက်ထုတ်တဲ့ပုံလေးနည်းနည်းဖြစ်တယ်ကဲအဲ့တော့ဒါလေးက VRMS ရှာတဲ့ပုံစံမျိုးပေါ့အဲ့တော့နှစ်မျိုးရှိတယ်သူကနော်အဲ့တော့ the molecular ဟိုဇာ Bowman constant နဲ့နော် molecules ရဲ့နော် mass of molecule နဲ့တွက်မလားဒါမှမဟုတ်ရင် universal gas constant တန်ဖိုး R နဲ့နော်ဒါက mole ပမာဏနဲ့တွက်မလားဆိုတော့ equation နှစ်မျိုးရှိတယ်ဒါလေးကပုံစံတွက်တဲ့ချိန်ကျကိုအိုးနဲ့နီးစပ်မဲ့ခြင်းနဲ့တန်ဖိုးကိုပြတ်နော်ဒါကြောင့်တယူနဲ့ m ကြတော့ဗာလဲဆိုရင် m equal to ဗာနဲ့သွားနေလဲဆိုတော့ m molecular mole ပါဗာလဲ avogadro's number လေအဲ့တော့ဒီလိုမျိုး m ကိုလိုချင်တော့တဆင့်တဆင့်ပြန်ပြန်တွက်ပြရတယ်နော်
တကယ်လို့ molecular mass နဲ့တခါတည်းတန်းတော်လိုက်တော့ဆိုတော့အဖြေတန်းရပါတော့ဒီမှာじゃတူတစ်ခုတကယ်လို့များပုံစံမှာ molecule တစ်လုံးရဲ့ mass ကိုပေးထားရဆိုရင်တော့ဒီတန်းပို့ထားတဲ့တန်းတော်ကပို့ပြီးတော့ဖြစ်နေတယ်ပါတကယ်လို့ molecule တစ်လုံးရဲ့ mass ပမာဏကိုမတည်ထားဆိုရင်တော့ဘာလို့လဲဒီ mole ကိုသူ့ရဲ့ mole ကိုကျတော့ molar mass လို့ဘာလို့မှာလဲ Avogadro's နဲ့မှာလဲစားပြီးဟုတ်ပြီနော်အဲ့တော့ molar mass ကဘာလဲဆိုတော့ပြောထားပါလေ 1 gram of water 1 gram of mole ရဲ့နော်ဟောစားပါလေ molecular mass တဲ့ mole ဆိုရင် 1 mole ပေါ့နော်ဒါက 1 kilo mole kilogram ဆိုရင် 1 kilo mole ပေါ့စားအဲ့သူ့ရဲ့ပမာဏရမှာရှိနေတဲ့တန်ပိုးတွေပြောတာဥပမာ1 mole of 1 mole of oxygen ဆိုလို့ရှိရင်သူက 32 kg ရှိတယ်အဲ့လိုမျိုးပေါ့နော်သူ့ရဲ့ပမာဏတွေ mole ကိုဟောစား gram နဲ့ပြောတယ် kilo mole ဆိုရင် kilogram နဲ့ပြောတယ်အဲ့လိုပမာဏတွေကိုနိုင်ရှင်ပြီးတော့မှတွက်ပြတဲ့တန်ပိုးလေးတွေပေါ့ဒါလေးကသူ့ရဲ့ molecular mass လေးနော်ကဲတော့ဒီမှာ universal constant k နော်ဒါမှဒါ Boltzmann constant ပေါ့နော် Boltzmann constant ကဘာကိုကိုစားပြုလဲ constant per molecule molecule တစ်လုံးချင်းစီကိုကိုစားပြုပြီးတော့တဲ့နောက်တစ်ခါ universal gas constant နော် R ဆိုတာကတော့ per mole ကိုအခြေခံထားပြီးတော့တွက်ရတာဖြစ်တယ်အဲ့ကြရ gas molecule ရဲ့တန်ပိုးတွေတွက်တဲ့နေမှာဒါကိုကအဆင်ပြေမယ်ခြင်းနဲ့တွက်ပေါ့နော်အဲ့တော့နမူနာလေးရကျန်တာလေးရပုံထားတယ် example လေးက find the RMS ပြီးတော့ oxygen molecule at 20 degree celsius 20 degree celsius အပူချိန်မှာရှိနေတဲ့ oxygen molecule တွေကို RMS ပြီးတော့ရှာပေးပါဆိုတော့ VRMS ကိုမေးတယ်ပေါ့နော်အဲ့တော့ VRMS မေးတော့ VRMS O2 ပေါ့နော် oxygen ဆို square root of 3R divide m အဲ့ကျတော့သူက temperature ပေးပြီးပြီ temperature ကို as absolute temperature Kelvin unit ကိုပြောင်းမယ်ပြီးရင်သူက MO2 ကျတော့သူက32 kg ဖြစ်တယ်နော်32 kg per mole ဖြစ်တယ်ပေါ့နော်အဲ့တော့ဒါလေးက kilogram နဲ့တွက်မှာမို့လို့32 gram per mole ရှိတယ်ဟုတ် kilogram နဲ့တွက်မှာမို့လို့0.32ဆိုရတထောင်နဲ့ညောက်တာနော်ရှောင်းနဲ့စားတာရှောင်းနဲ့စားရင်မှဒီ kilogram unit လေးရမယ်လေ32ဆို gram per mole နော်အဲ့တော့အမှန်ဆိုရင်ဒီမှာ kilo mole နဲ့တွက်ရပါတယ်နော် mole နဲ့ပဲ1 mole မှပါတယ် kilogram ရေးတွက်ပေါ့နော်ကဲအဲ့တော့ R တန်မိုးကတော့8.314 joule per mole per Kelvin ဆိုရင်နော်အဲ့တော့ဒီပမာဏလေးနဲ့တွက်နော်ဒီနားမှာ kilo mole နဲ့တွက်ရင်ဒီမှာလည်း kilo mole နဲ့တွက်မယ်ဒီမှာ mole နဲ့တွက်ရင်ဒီမှာလည်း mole နဲ့နော်အဲ့တော့ 3R divide m ဆိုတော့3 into 8.314 ရတက်ဆိုင်တန်ပိုးတွေစားတက်လိုက်တော့478 meter per second နောက် 478 meter per second ဒါလေးက oxygen molecule ရဲ့ VRMS နော်အဲ့တော့ဒီမှာစားသမီးတွေ့လာအဲ့တော့ဒီနားလေးမှာတစ်ချက်တည်းရမယ်နော်အဲ့ mole ရဲ့ unit ကသူက mole နဲ့တွက်တယ်ဆိုရင်သူက gram နဲ့တွက်တော့ kilogram ကျောင်းကျန်တော့ကျတော့ဘာလို့မှာလဲ kilo kilo ကျောင်းကျန်တော့ဘာလို့မှာလဲတရား10 log 3နဲ့စား10 log 3နဲ့မြောက်မြောက်တဲ့ခင်ရကီလိုဖြစ်သွားတယ်စားတဲ့ခင်ရခဏအောင်စားပြီဒါလေးကြောင်းလိုက်တာသိရနော်ကဲဟိုရကခင်ရစားပြီဟိုတစ်ဖက်စနေရကျဲမှအိမ်ကောင်းနေမကောင်းဖြစ်냐အဲ့နဲ့စနေရချွဲရကြပြီးကျဲကြောင်းလို့ကဲဟုတ်ပြီနောက်ထပ်သွားမယ်နော်အဲ့တော့ဒါလေးအကျဲအဲ့နည်းပြောပြီး pressure in terms of density နဲ့လည်းကျွန်တော် VRMS ကိုရှာလို့ရတယ်။ကဲအဲ့တော့ဒီမှာ XML လေးတပုတ်ရှိနော်။အော်ဒီမှာဓာတ်ကြီးပါလာတယ်။ဒါလေး XML မှာ what is the RMS velocity of an average air molecule or density နော်။အဲ1.3 kg per meter cube နော်။အဲ့တော့1.3 kg per meter cube density ရှိတဲ့ air molecule ရဲ့ RMSP ကိုရှာပေးပါနော်ဒါ ordinary atmospheric pressure နော် atmospheric pressure ဒီ2 PR ရဲ့အောက်မှာပဲနော်ဒီ2ရဲ့ molecule ကဘယ်လောက်ရှိလဲ1.3 kg per meter cube ရှိတယ်အဲ့သူ့ရဲ့ RMSP ကိုရှာပေးပါအဲ့ကျွန်တော်ကတွေ့တဲ့နေရာမှာပေးချက်ကိုကြည့်ပြတော့ရတယ်ပေါ့နော်ဒီကပေးချက်ကကိုယ်ပြီး density နဲ့ပေးထားတယ်ဆိုတော့ density ပါတဲ့ equation နဲ့တွက်မယ် VRMS ကိုအရှိမကျတော့ temperature ပေးထားတယ်ဆိုတော့ temperature နဲ့သက်ဆိုင်တဲ့ VRMS နှစ်မျိုးနဲ့တွက်တယ်အဲဒီမှာမှကျတော့ကိုယ့်ဘက်ကိုဘောစား1 mole mole unit နဲ့တွက်ခြင်းသလားနော် molecule ကို base တိုင်းတွက်မလားဆိုတဲ့ပုံမှန်ကိုဒီကျတော့ပြောင်းပြီးတော့တွက်ရတယ်နော်အဲတော့ဒီမှာ
Emotional breakdown is what you're up like, eh? Emotional breakdown up like. Hello? Emotional breakdown up breakdown equal to up like. วันเอเจ็มบอกเลยนะวันเอเจ็มบอกเลยเฮ้ยวันเอเจ็มบอกเลยเช่นว่าบาสเกตบอลเนาะบาสเกตบอลแม่นักเรียนเนาะตัวพี่ได้แต่โมเดลเนี่ยเราเช่นว่าแต่ถ้าเราเอาเงินลีวินเอาเงินยาเอ้ยดีเนี่ยมันจะรู้ด่าซาตุนี่ตัวเล็กมันเนาะด่าตัวยืนวันวันตัวยืนศูนย์ตัวยืนดูเจ็ดต่อไฟบาสเกตชีเนาะ1.02 kg no dale ga 1.3 kg per meter cube no dale ji lai ji byo ma sa de myo twa lai do phi ya no ya me no vrms ga meter per second du du be no ke ya ne ne myan le twa me chip 3 ta chip no eh na ga velocity sound in gas no a medium ဒီ gas ရဲ့ velocity gas ထဲမှာဖြတ်သွားတဲ့အချိန်မှာရှင်ရဲ့ velocity ဆောင်ဒီလေထုထဲမှာပေါ့နော်လောဆယ် gas က၄ထုကိုပဲပြောရင်လေထဲမှာဖြတ်သွားတဲ့နော် velocity ဆောင်ကိုတွက်မဲ့ပုံစံကဒီ s equal to square root of gamma b by rho ဆိုပြီးရရှိတယ်နော်အဲ့တော့အဲ့ဒီပုံစံထဲမှာ gamma ဆိုတာတော့ဘာပြောရလဲဆိုရင် air pressure လေ rho density air density ပေါ့သူဖြတ်သွားမဲ့ medium ရဲ့ density ပေါ့နော် the ratio of space he at a constant pressure no pressure constant ရှိနေတဲ့အချိန်မှာရှိနေတော့ no space he ဆိုတော့ c ပေါ့เนาะ c အသေးလေး b เนาะနောက်တစ်ခါဒါလေးရကြတော့ to the space he ရော constant volume เนาะ constant volume မှာရှိနေတော့ space he ဆိုတော့ကျတော့ cv အဲ့တော့ gamma ဆိုတာဗာရတဲ့ gamma ဆိုတာ cp နဲ့ cv ကိုအချိုးချထားတဲ့ပမာဏတန်ဖိုးဖြစ်တယ်သူ့ရဲ့တန်ဖိုးဒီ range ကဘယ်အတွင်းမှာရှိရလဲဆိုရင်တစ်ကနေ 1.7 အတွင်းမှာရှိ1နဲ့ 1.7 အတွင်းမှာရှိဟုတ်ပြီနော်အဲ့တော့ gamma ရဲ့တန်ဖိုးလေးကတော့ကျေရောကဟိုသူ့ပေးထားတဲ့ monatomic gas ကလေးဖြတ်သွားမဲ့ gas ကတိုင်း atomic gas ပေါ့ဘူးဒီကသူ့ရဲ့ပမာဏမတူဘူးပေါ့နော်ကဲတော့အဲ့ဒီဒီအတန်လိုင်းဖြတ်သွားမဲ့ gas ရဲ့ level ပေါ့နော် medium ပြောတာအဲ့တော့ဒီညမှာ vs equal to ဆိုရောမှာနော် b by rho ဆိုတာကျတော့ဗာနဲ့ညီလဲဆိုရင် b square equal to လေအရှိမန်ကတင်ပြီး b square by equal to ဗာနဲ့ညီ 3b by rho နဲ့ညီလား 3b by rho နဲ့ညီတယ်လို့ကျတော့အစားသွင်းနိုင်လေအဲ့တော့ဒီညမှာ b by rho ညမှာ b square ကိုစားသွင်းအောင်စားပါလေစားသွင်းရင်တော့ b square ကိုသွားရအောင် b square by လို့ဗာနဲ့စားရမယ်3နဲ့စားနော်စားလိုက်တော့ rho b by rho ဆိုတဲ့နေရာလေးမှာ b square by 3ဆိုပြီးစားတယ်အဲ့တော့ဒီနေရာမှာ square root of gamma by 3ကိုတစ်ခု square square root of b square by ဆိုရတစ်ခုထုတ်လိုက်တော့ square root of b square by ဒီဘက်နဲ့နေရာလေ v r m s နဲ့အဲ့တော့ဒီ equation လေးဒီတဲ့ velocity of sound နဲ့เนาะ v r m s နဲ့သူ့ဖြတ်သွားမဲ့ air ဥစား down gas ပေါ့เนาะ gas ရဲ့เนาะ molecules ရဲ့ vrms နဲ့เนาะသူတို့ရဲ့ဆက်သွယ်ချက်လေးကိုပြထားတဲ့ equation လေးဖြစ်တယ်เนาะဒီနှစ်ခုเนาะ vs equal to square root of gamma by 3 vrms ဖြစ်တယ်เนาะအဲ့တော့အဲ့ညမှာ vrms ကတဲ့ the root mean square velocity of the gas in which sound energy pass through เนาะ sound energy ဖြတ်သွားမဲ့ gas ရဲ့ဗာလေ gas molecule ရဲ့ root mean square velocity ကိုပြောတာဖြစ်တယ်အဲ့တော့ပုံစံမှာသူကတော့ပေးချက်ရဲ့သဘောတရားရကျေလို့ဒါတွက်ခိုင်းနေဆိုရင်လေတွက်လို့ရအောင်ကတော့ဘယ် gas တဲကိုဆောင်း velocity of sound ဖြတ်သွားတဲ့ velocity of sound ကိုရှာပေးပါဆိုရင်သူကဒီเนาะ equation လေးကို equation လေးကနေရှာရမယ်ပေါ့အဲ့မှာကျေလို့ gamma တန်ဖိုးကသူဖြတ်သွားတဲ့ gas က monatomic gas လား diatomic gas လားပေါ့ဘူးဒီတော့ gamma တန်ဖိုးလေးက1နဲ့အဲ1.9နဲ့ပေါ့အဲ့နှစ်ခုရတခုဖြစ်မှာပေါ့နော်အဲ့အဲ့အတွဲမှာရှိမယ်လို့သူကပြောထားတော့ဂျာ1.7တက်ပြနေတယ်ပေါ့နော်ကဲဟုတ်ပြီအဲ့တော့နမူနာလေးပါအဲ့နောက်တစ်ခု example လေးနော် example လေး example လေးမဖြစ်ဘူး what is the mean kinetic energy of a gas molecule at temperature 300 K နော် temperature 300 K မှာရှိနေတော့နော်ဒီ kinetic mean kinetic energy ပေါ့ ke ဘာကိုရှာပြမလဲ mean ဆိုတာလေဟို average ကိုပြောတော့ ke ပဲပေါ့ ke ဘာကိုပြောနော်if the molecule is oxygen အဲ့ဒီ kinetic molecule တွေကနော်ဒီ gas molecule တွေအောက်ဆီဂျင် gas ဖြစ်ခဲ့မယ်ဆိုရင်ね find the mean square speed နော် when mean square speed ဆိုတဲ့ vrms ရဲ့နော် oh sorry mean square speed ဆိုတာ b square ဘာရဲ့နော် b square ဘာရဲ့နောက်ကဘာရဲ့ဆိုင်မှာလဲ root mean square
No, so root mean square and mean square, I'm doing, no, sorry. The root mean square speed, look at my VRM yesterday. Mean square speed, so about it, b square power, you know, it. No, mean square speed, so square speed, so speed, you know, it. Mean, so about your average, no, that is root mean square, so square root, no, root mean square, square root, about it. And VRMS equal VRMS with your data, no? Root mean square, no? Okay, so the mouse on k equal to k by square to a term of data, eh? Half and b square bar, the mama in 3 by 2 kg per table. And so, k are Bowman constants or constant value of the data, but I got low yam, not yet, sub-yoda. Now the car temperature got 300 Kelvin, so not high, eh? 10 Kelvin, so not yet, eh? 6.2 into 10 to the power minus 21 joule. Okay, no? I don't need to check that, no? 1.3 into 10 to the power minus 23. See, man, it's a whole pressure, go driving, look at both of them, you can take that, no? That is key them. I'm about them. I'm about, I said, teacher, that's happening, no? And now the guy, what are they at, man? Man, so you know, that is a sad thing, yes, I see, got it. Or the Bowman constant or the depot no? And now the guy, mass of oxygen molecules. Share what the oxygen molecules, the gas molecule, yeah, kinetic energy. Yeah. That is into a gas molecule, yeah. Oxygen molecules, the days or oxygen molecules, no? Okay, oxygen molecule, sha. Shadow Emma Dima, not Dima Jam, a feminity, and the gas shadow, but no, eh? Who got mean square speaker? Share what kinetic energy are 1 by 2 mv square bar in the EM. And dAv square bar will look like this. And share what kinetic energy are like people like that. Yeah. And a balloon in it. In my mass little. No, we molecules are a mass little. The mass will tell what shame. Oxygen molecules are mass will lose enough. Look at that. M equal to molar mass by m by e. Look at that. The oxygen molecules are about 32 kilograms. No, 32 kilogram she de. Hello, 32 kilogram no yale. Kilogram unit mass. 1 kilo more mass kilogram she. No, hello, 32 kilogram she de. Hello, now guys are talking. No, hello, Avogadro's name. Avogadro's number 6.022 into 10 to the power 23 more bar 2 moles about it. Molecules, molecule bar moles. No, that we met him at 1 kilo more at drama more 2 kilo more at 10 yard. And a gender power 3 tabita. No, and a duva mana babi bale. 6.022 into 10 to the power 26 kilo more. No, molecules per kilo more. No, that molecule is equal. Molecules per kilo more. No, and all Dalia Jaro, and a don't go to like a no, Dalia kilo in a dress. No, and all 5.31 into 10 to the power minus 26 kilograms. She did the oxygen molecule at a long yet mask. No, and all my charity candidate in the same lab is out of me or dreme. Velocity v square power was not the better. 2k by m, so you are dreaded. No, now later 2k by m, so you are ma. That's why I shall write them with a saturn near my dreaded. Root square of the ballet means square speedy. Tell what netted in that little unit in what netted. No, and meter square per second square. No. Talia Jaro, VRMS to Seshame, and a square root of V square part VRMS fit is or Jarasha Lito, 2.4 into 23.4 into 10 to the power 4 dia kilo sabre. Sabre like on the Tesha like of Layale, 484 meter per second. Eldale, Kuwaku, calculator and a check in long, no? Elda Yan, not any. Tinale, no? Avogadro's number, that kilo moon and Piatala. Dalia de kilo moon at Yala over no? I need to check the detail. My Avogadro's number 6.022 in 10 to the power 23 molecules per mole. The one more year, my power and molecules a year go Avogadro's number to correlate. Dalia de 1 kilo mole machine in molecular mass with your. No? One more machine molecular mass when you do a 32 gram of a dwell or 2,000 watt down with a 10 year, no? Kilogram at dwell, no? There are kilo moles of kilogram at dwell, man. Get one man up. Yeah, man, no? Cleo, who namely, yeah, me, no?
အဲ့တော့ van der Waals equation နော် van der Waals equation အတားနောက်ဆုံးနော်အဲ့ equation of an state of an ideal gas PV equal to nRT ဆိုရကျတော့အရှိန်မှာပေါ့ ideal gas equation နဲ့ကျတော့တွက်ခဲ့ပြီနော်အဲ့တော့ ideal gas equation မှာအဲ့တော့အဲ့ဒီမှာတဲ့ van der Waals equation of state for real gas နော်တကယ်တော့ ideal gas အတွက်ရှာအဲ့ဒါဒီ PV equal to nRT ရနော် ID gas ဆိုတာစံပြတန်ဝင်တကယ်အပြင်မှာရှိတဲ့တန်ဝင်မဟုတ်ဘူးပြောချင်တာနော်စံပြတန်ဝင်တစ်ခုဖြစ်တယ်အဲ့တော့အဲ့ဒီ ID gas လေးကိုကျွန်တော်ကနော် ID gas ရဲ့နမူနာယူပြီးတော့ကျွန်တော်ကအပြင်ကတန်ဝင်အစစ်တင်ရဲ့သဘောတဘာဝနဲ့ကျွန်တော်ဘယ်လိုပြောရလဲလေ့လာရနော်အဲ့တော့ ID gas ရဲ့အဲသူ့ရဲ့ဒီ equation ဟာတဲ့တကယ်အပြင်က real gas တွေအတွက်ကြာသူကအတိအကျမှန်မှန်ကန်မှုဖြစ်တယ်ဟုတ်ပြီနော်အတိအကျမှန်မှန်ကန်မှုဖြစ်တယ်အဲ့ဒါကြောင့်မလို့ကျေရပါတဲ့အဲဒီမှာပါလို့လဲဆိုရင်သိပ္ပံပညာရှင်သိပ္ပံပညာရှင်เนี่ย van der Waal เนี่ยပေါ့เนาะ Clausius เนี่ยပါလို့လဲဆိုရင်ဒီ equation ကိုနည်းနည်းပြင်ဆင်เนี่ยเนาะ correction နှစ်ခုသူကဖော်ပြခဲ့เนาะအဲ့ဒီ correction နှစ်ခုကပါလဲဆိုရင်ဒီမှာเนาะ two correction ဖော်ပြခဲ့တယ်အဲ့ဒါလေးอ่ะเนาะဒီမှာလေ p နဲ့ v နဲ့နှစ်ခုတွေ့လား p plus เนาะ p နဲ့ a by b square เนี่ยပေါင်းတယ် volume v ကိုကြာ minus b နဲ့ပေါင်းပြီးတော့ m equal to nRT ပေါ့လားဒီနံပါတ် n ပါလို့ပြောခဲ့တယ်နော် nRT နော်အဲ့တော့ကျေရွာဒီမှာလေအဲ့တော့ဒီလိုလေးဒီလိုလေးပြင်ဆင်ချက်လေးကြာပေါ့နော်အဲ့မှာတဲ့ they are Clausius နော် correction က b အဲ့ထဲမှာတဲ့ b ဆိုတာ Clausius ရဲ့ correction နော်သူ့ရဲ့ပြင်ဆင်ချက်ဖြစ်ပြီးတော့တဲ့ van der Waal ရဲ့ပြင်ဆင်ချက်ကြာပါလေ a by b square ဖြစ်တယ်ပေါ့နော်အဲ့တော့ဒါလေးကနေ volume ဖြစ်ရ volume v ကိုဖြစ်နော်ဒါ velocity နဲ့ရိုက်တတ်ခဲ့ကြပါနော်အဲ့ quantity a and ဒါ v အကြီးဖြစ်ရတယ်မှားတယ်ဒါလေးတစ်ချက် volume ဖြစ်နော် v ဖြစ်သူက volume ကိုပြင်တာလေ volume ကိုပြင်တာရဲ့နောက်က b ဆိုတာကြတော့ဟုတ်လေဒီ molecules လေးရဲ့ဟိုတော့နော်အဲ့တော့ the quantity a and b are the constant for any one gas เนาะအဲ့တော့ဒီထဲမှာပါနေတဲ့ a နဲ့ b เนาะ a နဲ့ b တွေကတော့ဘာပြောရလဲဆိုရင် constant for any one gas เนาะအဲ့တော့ gas တစ်ခုချင်းစီအတွက် constant တန်ဖိုးလေးတွေဖြစ်တဲ့ a နဲ့ b อ่ะเนาะဒီထဲမှာ equation မှာပါနေတယ် but they differ for different gases เนาะ gas တစ်လုံးချင်းတစ်မျိုးတည်းအတွက်တော့ constant ဖြစ်တယ်သူရဲ့ပမာဏတန်ဖိုးကတစ်ခုတည်းရှိတယ်တစ်မျိုးစီရှိတယ်ပေါ့ a ရဘလောက် b ရဘလောက်သတ်မှတ်ထားတယ်ဒါပေမဲ့တကယ်လို့များ gas က different gas မတူတော့ဘူးဆိုရင်ねဒီ a နဲ့ b တန်ဖိုးကလည်းမတူတော့ဘူး constant เนาะဥပမာပြောရမယ်ဆိုတော့ oxygen ရဲ့ oxygen gas အတွက် a နဲ့ b constant တန်ဖိုးပြီး for oxygen gas ပေါ့เนาะ oxygen gas အတွက် a equal to ဘလောက် b equal to ဘလောက်သူကရှိတယ်အဲဒါပေမဲ့ hydrogen gas အတွက်ကြတော့အဲဒီ oxygen gas ရဲ့ a နဲ့ b ပမာဏအတိုင်းမဟုတ်တော့တခြားနောက်ထပ်တစ်မျိုးဖြစ်သွားတယ်သူကအဲ့ဒါပဲ gas တစ်မျိုးတဲ့အတွက်တော့ a နဲ့ b က constant ဖြစ်ပေမဲ့ different gas တွေပြောဆိုရင်တော့တစ်ခုနဲ့တစ်ခုနော် constant value ကမတူဘူးပေါ့ gas တွေမတူရင်အဲ့ဒီ a နဲ့ b constant value နဲ့မတူဘူးလို့နော် further b is the an available volume per molecule ပါဘူးနော်အဲ့တော့ one d factor b လေးရတော့တဲ့ဘာပြောရလဲဆိုရင်တ unit ဒီတဲ့1 mole မှာရှိနေတဲ့ volume เนาะကျန်ရခဲ့တဲ့ကျင်းကျန်ခဲ့တဲ့เนาะလိုအပ်နေတော့ enable တွေပဲဆိုတာအသုံးမပြုတော့เนาะမတွက်မိတော့ပြောမယ်ဆိုရင်တော့ဒီမှာကြောက်လေထည့်သွင်းမစင်စားမိတော့ volume ရဲ့ factor လေးပေးထားတာဖြစ်တယ်เนาะသူကအဲ့ဒါတော့ဘာပြောလဲဆိုရင်ကျန်ပါဒီမှာလေဒါတော့ဟိုအရှိကခံရတဲ့ energy เนาะဟို pressure အတွက်တော့ပုံစံလေးကိုပြောမယ်ဆိုလို့ရှိရဲ့เนาะဥပမာဒီနေရာမှာကျတော့ဒီဘူးထဲမှာ gas လေးကိုထည့်လိုက်เนาะထည့်လိုက်တယ်ဆိုရင်အဲ့ဒီ gas molecule လေးတွေကเนาะအမှန်တော့စီရောစီမလဲတက်တောင်တကြားမြောက်တကြားအလိုတွေရှိတယ်เนาะအဲ့တော့ကျတော့ကအဲ့ဒီ gas molecule လေးတွေကိုเนาะဘူးက transparent ဖြစ်တဲ့ဒါဒီဘက်ဒီဘက်ပြမယ်အတွင်းထဲမှာရှိနေတဲ့ gas တွေပေါ့ဒါဒီလိုလေးကျက်တောက်တောက်ဖြစ်တယ်အဲ့တော့ကျေရွာပုံစံတွေ့တဲ့အချိန်မှာ dpv equal to nRT မှာတွေ့တဲ့အချိန်ကြာနေ dv ဆိုတဲ့ volume တန်ဖိုးဘာပဲယူလိုက်တယ်ဆိုကျေရွာထည့်ထားတဲ့ဘူးရဲ့အလျားမြောက်အနယ်မြောက်မြင့်ဆိုတဲ့ဒီပမာဏရုပ်ကျေရွာယူချလိုက်နော်ဒီပမာဏရုပ်ယူချလိုက်တယ်အဲ့လိုယူချလိုက်တဲ့အချိန်မှာဒီအလျားမြောက်နယ်မြောက်နဲ့မြင့်ဆိုတာဒီဘူးကြီးတစ်ခုလုံးရဲ့ volume ပဲဖြစ်တယ်အဲ့ဒီအထဲမှာထည့်ထားတဲ့ gas ရဲ့ volume volume မဟုတ်ဘူးတဲ့သူကပြောတယ်နော်ကျေရွာ gas ကတော့ဒီဘူးအနဲ့ပြည့်နေသွားတယ်ပြည့်နေသွားတဲ့အတွက်ကြောင့်မလို့ကျေရွာ gas မှာ
gas molecule gas ရဲ့နော် molecule volume နေဘူးအပြည့်ရှိနေတဲ့ volume နဲ့အတူတူပဲထားပြီးတော့တွက်လိုက်ကြရပေါ့ဒီစံပြ gas မှာကြတော့လေဒါပေမဲ့တကယ် real gas တွေမှာじゃအဲ့လိုစဉ်းစားလို့မရပါဘူးတဲ့ gas molecule တွေကသူ့ဘာသူတစ်လုံးချင်းရှိနေမှာဟိုစံပြ gas မှာじゃကျတော့ white matter နေနေပဲနော်အဲ့တော့ gas molecule တွေကတစ်လုံးချင်းရှိနေတော့ဒီ gas molecule တွေရဲ့ဂျားထဲမှာဒီလိုလေဟနဲ့တွေရှိဂျားတွေကလွတ်နေတဲ့ vacuum တွေရှိနော်အဲ့လို vacuum နေနေရာတွေပြီးတဲ့နော် gas တွေမရှိတဲ့နေရာလွတ်တွေဖြစ်တဲ့ဒီ volume ကြီးတဲ့နော်ဒီ volume ကြီးတစ်ခုထဲမှာ gas တွေမရှိတဲ့နေရာ an available volume နော် an available volume ဆိုတော့တော့ကျတော့ထည့်မတွက်ရမယ်နော် volume တွေပါတယ်ပေါ့နော်အဲ့တော့ဒီ volume ရဲ့ပြင်ဆင်ချက်လေးကိုသူကပေးထားတာဖြစ်တယ် pattern B လေးอ่ะနော်ပဒပီလေးကအဲ့ဒီ volume တွေပြင်ဆင်ချက်လေးကိုပေးထားတာဖြစ်တယ်တဲ့နော်အဲ့တော့ဗာလဲဆိုရင်ဒီ feather b လေးဒီ molecule တစ်လုံးချင်းရဲ့နော်ဒီ molecule တွေက spherical ပုံရှိရဲ့အဲ့ molecule တစ်လုံးချင်းရဲ့သူ့ရဲ့ပမာဏကိုတွက်တာဖြစ်တယ်နော်တွက်ပြီးရင်အဲ့ဒီလွတ်နေတဲ့နေရာတွေကဘယ်လောက်တောင်များလဲဆိုရင်လေအဲ့ဒီ molecule volume molecule တွေတစ်လုံးရဲ့ volume နဲ့နှိုင်းယဉ်ကြည့်ရင်၄စနီးပါးလောက်ကျယ်မြောင်တွေ့ရတယ်เจเนียลတွေ့ရတယ် molecule အရေးအတွက်တဲ့နော်အဲ့တော့၄စနီးပါးလောက်သူကပိုနေရတွေ့ရတယ်ကျွန်တော်ပိုအတွက်ထားတဲ့ပမာဏ volume ကနေအဲ့တော့အဲ့ညာမှာကျွန်တော်အစားထိုးပြီးတော့မှပြန်လျှော့ပြပေါ်ရအတွက်ပေါ့ကျွန်တော်ဒီညာလေးမှာ feather b လေးကိုနှုတ်ပေးထားတာဖြစ်တဲ့မူရင်းပဲ volume video နေပြတ်နော်ကဲရောက်ပြီအဲ့တော့ဒါလေးကအဲ့မှာတဲ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော် b equal to 2/3 na / d cube ဖြစ်တယ်နော် na / d ကျဆိုတာ na ဆိုတာကတော့ဝမ်းမိုးမှရှိနေတဲ့ molecule ရေအတွက်ဖြစ်တဲ့ဒီ π d 2/3 π d ကျကတော့ကျတော့ဒီ molecule ရဲ့ volume အတွက်တဲ့ပုံလေးကြီးဖြစ်တယ်နော်အဲ့တော့ဒါ 4/3 π r ကျလား 4/3 π r ကျနေရာမှာကျတော့ကဒီ 2/3 n π d ကျဆိုပြီးတော့ထည့်ထားတယ်ကဲတော့ molecule တစ်လုံးနဲ့ရဲ့ volume ကဘယ်လောက်လဲ4/3 π r ကျနော် sphere ကရှိရှိတော့အဲ့ဒါ molecule တစ်လုံး molecule အရေးတက်ပါမလို့ရှိလဲ na ရေအတွက်ရှိတယ်ဝမ်းမိုးမှာဆိုနော်အဲဝမ်းမိုးပဲထည့်ထားရတဲ့သဘောတည်း na ရှိတယ်အဲ့တော့ဓာတ်တွေကဝမ်းမိုးမှာရှိနေတဲ့ molecules အရေးအတွက်အလုံးရဲ့ volume ပမာဏဖြစ်တယ်နော်အဲ့ဒီ volume ရဲ့ဘယ်နှစလဲ၄စတော့သူကနော် feather b လေးကပို့နေတာဖြစ်တယ်ဒီလွတ်နေတဲ့နေရာလေးတွေနော်ဒီလွတ်နေတဲ့နေရာလေးတွေဒီဘယ်လောက်တောင်ရှိလဲအဲ့ဒီ molecules အားလုံးပေါင်းဝမ်းမိုးရဲ့ molecule အားလုံးပေါင်းရဲ့ဒုတဲ့ပမာဏတဲ့၄စာကြီးရဲ့နော်အဲ့ဒါကြောင့်မို့ဒါလေးကသူကနော်ပြင်ဆင်တဲ့ပေါ့နော်တကယ် real gas တွေတော့တွေ့တယ်နော်အဲ့တော့ဒါလေးကိုပြောထားတာ n ရဲ့ Avogadro's number g ကတော့ diameter ဖြစ်တယ်နော်ကျွန်တော်ပြောထားတဲ့ diameter sphere ရဲ့ diameter ဖြစ်ပြောတဲ့ one can estimate the diameter of the molecule by using the values of b နော်အဲ့တော့ဒါလေးက values of b ကိုတွက်ပြီးတော့မှ diameter molecule ရဲ့ diameter ကိုခန့်မှန်းလို့ရပါတယ်နော်အဲ့တော့ဒါလေးက van der waals equation of state ဖြစ်တယ်နော်အဲ့တော့အဲ့ဒီကနေမှပြင်ဆင်ချက်ရတာဒါ van der waals ရဲ့ပြင်ဆင်ချက် equation ပေါ့ဒီထဲမှာစာပြင်းပြီးတွက်ရမယ်နော်ဒါလေးက real gas အတွက်နော် real gas တွေအတွက်ဖြစ်တဲ့ဒီ equation လေးက ideal gas အတွက်ဖြစ်တယ်ပေါ့နော်ကဲအဲ့တော့ဒီမှာ exercise လေးတွေပေးထားတယ်ငါပေါ့နော်အဲ့ဒီ exercise လေးတွေကို screenshot လေးရိုက်ပြီးကိုယ့်ဘာကိုတွက်ကြည့်မယ်မူထဲမှာလည်းတင်ပေးထားမယ်ဒီကျဲဒါလေးတွေအဖြေရှာပြီးတော့မှမထည့်အားသေးလို့နော်ပြင်ချိန်ပြီးတော့မှ PDF ဖတ်ပေးလိုက်နော်ဒီလေးတွေတိုက်ကြည့်လို့ရကဲအဲ့တော့ကျေတော့နောက်တစ်ခုသွားရ chapter 3အဲ့တော့ chapter 3က static or rigid body ကြောင့်လေ့လာမှာဖြစ်တယ်နော် static or rigid body ဆိုတာ static ဆိုတာကျွန်တော်ရဲ့ဒီ physics မှာတော့တည်ငြိမ်အခြေအနေမှာရှိနေအောင်ပြောတယ်နော်တည်ငြိမ်အခြေအနေမှာရှိနေအောင်ပြောတာ rigid body ဆိုတာကတော့မာကျောနေတဲ့ဝတ္ထုကြီးပေါ့ခက်မာဝတ္ထုလို့ပမာဟိုလို့ပမာလို့လည်းလည်းခပြားဆန်းဆန်းလေးတော့ပြန်တယ်ဒါပေမဲ့ဝတ္ထုတစ်ခုပေါ့နော်ဝတ္ထုတစ်ခုကသူက rigid body ဆိုတာဘယ်လိုဝတ္ထုမျိုးလဲဆိုရင်အတော်နဲ့သူ့ပေါ်အားတရောက်တယ်လေအလွယ်တကူပုံမပြတ်နိုင်တဲ့ဝတ္ထုတွေနော်အဲ့ဒါ rigid body လို့ခေါ်တယ်နော်အဲ့တော့ဒီ rigid body ကြီးဒီဒီ object တွေပေါ့နော် rigid body ဖြစ်တဲ့ object တွေဟာ static အခြေအနေမှာရှိနေတဲ့အချိန်မှာဘာတွေဘယ်လိုမျိုးတွေပူပေါ်တက်ရောက်တဲ့အားတွေရော equilibrium အခြေအနေမျိုးဒါတွေကိုလေ့လာမှာနော်အဲ့တော့ landing အောက်ခံမှာ distinguish the center mass of a mass of system of particle နဲ့ solid body
เนาะเออเจอรู้มองอสูอวีเลยสันดาวแมสเป็นยังมาเลยสุดาแล้วไปจารีติเมเลยนะเพราะฉะนั้นเออมองสูวีเลยนะครับสโตรเลบอริจิสโตรเลบอริจิสุดาเจอรู้ว่าโฮลิสเปียริเกชันชีเดโอ้ไปเลยเป็นมังดีอยู่โอ้เป็นมังดีสเปียริเกชันชีเดเลยอันดับโฮลิโอ้อเป็กบอลลูนออกมาเทนนิสบอลกอล์ฟบอลสตีบอลเนาะอะไรมีอะไรมาอเป็กชินเนี่ยโซลิดบอดี้พี่ว่าเอริบอดี้โซลิดบอดี้เนี่ยนะคะปาร์ติเกิลสูงเลยเนี่ยเลเซนเดอร์แมสเลยเนาะบะโฮบะโฮบะโฮบอลเนาะเจอดรัสเซียบะโฮเจ็บบอลเนาะเอราเป็นยังมาชิเลสวะเราเควเชนเซฟยังเลยเนี่ยนะคะไอเดนติตี้เดอะคอนดิชั่นอีควิลิเบรียมฟอร์ริจิดบอดี้เนาะอ๋อ rigid body เนี่ยเนาะ equilibrium အခြေအနေရပါတယ်လေဒါတွေကိုလည်းတည်လာနိုင်မယ်နောက်က friction တို့ coefficient of friction တို့ angle of friction တို့စသည်เนาะအကြောင်းအရာတွေကိုလည်းလေ့လာသုံးသပ်နိုင်မှာဖြစ်တယ်နောက်တစ်ခါဒါရင်နဲ့ပတ်သက်တဲ့เนาะဥစ္စာတွေကိုလည်းတွေ့ထုံနိုင်မယ်တဲ့ stand center of mass တို့ static equilibrium เนาะအဲ့တော့ကျွန်တော်ဒီမှာဒါလေးကိုဆက်ပြီးတော့မှလေ့လာကြမယ်နော်ကဲပထမအဦးဆုံး center of mass of system of particle ဆိုတာပါလေဆိုတာအရင်လေ့လာမယ်အဲတော့ center of mass ဆိုတာ dress way ရဲ့ပုံစံချက်ကိုခေါ်တာဖြစ်တယ်နော် system of particle ဆိုအမှုံအစုအဝေးတစ်ခုနော်အမှုံစုဝေးတစ်ခုရဲ့ dress way ပုံစံချက်ဆိုဘယ်နေရာမှာလဲဒါလေးကိုရှင်းစင်စားနော်အဲ့လိုစဉ်းစားပြီးတော့မှ chair ရဲ့အနည်းပတ်ဝန်းကျင်မှာရှိနေတဲ့ဝတ္ထုတွေရဲ့ dress way ပုံစံချက်တရားပါလေဆိုပြီးတော့လေ့လာနော်အဲ့တော့ dress way ပုံစံချက်တွေများသောအားဖြင့်ဘယ်နှားမှာရှိတကယ်လို့များဝတ္ထုသည် uniform ဖြစ်နေမယ်ဆို density ရောသူ့ရဲ့အထူးအပါရော uniform ဖြစ်မယ်ဆိုရင်သူ့ရဲ့ dress wear ပုံစံချက်ဘယ်နှမှာရှိလဲဘယ်နှမှာရှိလဲအဲ့ဒီဝတ္ထုရဲ့လေကောင်စင်တာမှာရှိတယ်နော်လေကောင်တဲ့တယ်မှာရှိတယ်အဲ့တော့ dress wear ပုံစံချက်ဆိုတာဘာပဲလဲဆိုရင် CG တို့မဟုတ် CM ပေါ့နော် center of gravity လို့ခေါ်တယ် center of mass လို့လည်းခေါ်အဲ့ဒါဒီဝတ္ထုတစ်ခု balance ဖြစ်နေတဲ့နေရာကိုပြောတာဖြစ်တယ်နော် balance ဖြစ်နေတဲ့နေရာကိုပြောတာဖြစ်တယ်တကယ်လို့များဝတ္ထုကနော် uniformly ပေါ့နော်သူ့ရဲ့ဖွဲ့စည်းပုံတွေက uniform ဖြစ်နေမယ်ဆိုရင်သတိကံပုံလေးဆိုရင်သူ့ရဲ့အလဲ center နော်ကျေရဲ့ logically ဆွဲကြည့်လိုက်တဲ့အလဲ center လေးပေါ့နော်နောက်တစ်ခါအာဒီဟိုပေါ့နော်လေးတောင်ပုံလေးဆိုလဲသူ့ရဲ့နော်တောင်ဖြတ်မြင်းလေးဖြတ်တဲ့အလဲစံတာလေးနော်သူကဒါကဘာလဲဆိုရင်ကျန်တဲ့နေရာတွေအားလုံးကညီညာပြန့်ပြူးနေလဲဆိုရင်သူ့ရဲ့ dress wear ပုံချက်ကအလဲမှာရှိမှာဖြစ်တယ်နော်ဒီလိုမျိုးဒီဇောင်းကြီးဖြစ်နေတဲ့တစ်သားတော်ကြီးတော်တုံးရဲ့နော်ဒီတစ်ဖက်သူတစ်ဖက်တပါဖြစ်နေတဲ့တစ်သားတော်ကြီးတုံးရဲ့ center of mass တော့ဘယ်နှမှာရှိသူကဘက်မညီလေမညီဆိုရင် center of mass ကထူတဲ့ဘက်ကိုကပ်မှာလားအားတဲ့ဘက်ကိုကပ်ကလေးတို့လက်ချက်ပတ်ပြီးတော့မှစကြည့်လိုက်လို့ရှိရင်ဒီ balance ဖြစ်မှာပင်ရမှာလေအလေတဲတဲမှာရှိမှလားငိုတိုင်းတခြားဟာလေးအလေတဲတဲမှာရှိမှလားဒါမှမဟုတ်ရင်ထူတဲ့ဘက်မှာရှိမှလားဒါမှမဟုတ်ရင်ပါတဲ့ဘက်မှာရှိမှလဲနားမှာရှိစကြည့်ရထူတဲ့ဘက်မှာရှိမယ်လို့ထင်ပါတယ်ထူတဲ့ဘက်မှာရှိမယ်မထင်နဲ့မှန်တယ်နော်ဒါဖြစ်လို့လေကျတော့သူ့ကို balance ပြန်အောင်ထားလေအလေးချိန်ဒီဘက်နဲ့ဒီဘက်ညီအောင်ထားရတာလက်ထဲမှာလက်ထဲလက်ညှိုးလေးနဲ့ထောက်ပြီးတော့မှပစ္စည်းတစ်ခုမှတ်ထားမယ်ဥပမာလက်ထဲမှာကင်တဲ့ဘောပင်လေးရဲ့ center not mass ကိုသိချင်ပါလို့မလဲဘောပင်လေးကိုလှဲလိုက်ပြီးတော့မှလက်ညှိုးလေးပေါ်မှာတင်ထားတင်ထားပြီးတော့အဲ့ဒီဘောပင်လေးကထိပ်ဘက်လေးကခြုံတဲ့ဘက်လေးရှိမယ်ဟိုထူတဲ့ဘက်လေးရှိမယ်အဲ့တော့ထူတဲ့ဘက်လေးကိုနည်းနည်းတိုးပြီးတော့မှဘောပင်လေးပြုတ်မချတော့နော်လက်ညှိုးလေးပေါ်မှာတင်ထားနိုင်တဲ့နေရာလေးပြီးအဲ့ဒီဘောပင်လေးရဲ့ center of mass ပဲဟုတ်ပြီနော်အဲ့ဒါဆိုရင်ကျတော့ထူနေတဲ့ဘက်ကိုပါတင်လဲတိုးပြီးတော့မှထားနော်ဒီကအဲ့ဒီဝတ္ထုတစ်ခုရဲ့ balance ဖြစ်တဲ့နေရာဒီအဲ့ဒီဝတ္ထုရဲ့ center of mass ဒါမှမဟုတ်ရင်နောက်တနည်းအားဖြင့် center of gravity ဖြစ်တယ်နော် dress wear အားရဲ့ပုံစံနေရာဖြစ်တယ်ကဲအဲ့တော့အဲ့လိုဝတ္ထုနဲ့ပြောကဲဥပမာတဲ့နော်ဝတ္ထုအဲ့ဒီဝတ္ထုဆိုရကျွန်တော်ပြောနေတဲ့လက်ထဲမှာကင်ထားတဲ့ဘောပင်ပဲဖြစ်ဖြစ်ကျန်တဲ့အနီးပတ်ဝန်းကျင်မှာဖြစ်ရစာအုပ်ခဲတဲ့ဟိုတစ်တာဟုတ်တယ်မလားနော်စသည်မြတ်ဒီရှိတဲ့မြတ်ပစ္စည်းတွေအားလုံးရဲ့ center of mass ကဘယ်နေရာမှာလဲဆိုတာစဉ်းစားဖို့ရအတွက်အဲ့ဒီပစ္စည်းတွေအားလုံးကိုဘာနဲ့ဖွဲ့စည်းထားအသေးငယ်ဆုံး atom ဆိုတဲ့အမှုန်လေးကနေပြီးတော့မှစုဝေးဖွဲ့စည်းထားဟုတ်တယ်မလားနော်အဲ့ဒီအမှုန်လေးတွေစုဝေးတဲ့ချိန်မှာဘာလို့ခေါ်လဲ system of particle လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ကျေရွာဒီအမှုန်လေးတွေအနေနဲ့အမှုန်အစုဝေးလေးတစ်ခုနဲ့အရင်ဆုံးစပြီးတော့မှစဉ်းစားဖြစ်တယ်နော်
ကျတို့ဒါရေဘူးရတော့အကျဉ်းညွှန်လိုက်တော့ဒီလိုနည်းရပြင်မယ်ပြီဒါပေမဲ့ဒါဟိုအသေးစိတ်စဉ်းစားတာပေါ့ဒါလေးရကြာနော်ကျတို့မိုက်ခရိုသဘောမျိုးစဉ်းစားတာနော်ဒါလေးရကြာမက်ခရိုနဲ့ပြောလိုက်တာကျတို့ကနော်ကိုယ်မျက်စိရင်မြင်တာကိုရေဘူးရအကျဉ်းညွှန်ပြလိုက်တာအဲတော့မိုက်ခရိုစိတ်အဆင့်စဉ်းစားမယ်ဘယ်လိုစဉ်းစားမလဲကျတို့လက်ရှိကိုယ်မျိုးပတ်ဝန်းကျင်မှာရှိနေတဲ့ဝတ္ထုများသည့်တေးငယ်သောအမှုန်လေးတွေအများကြီးစုပြီးဖွဲ့ထားဖြစ်တဲ့နော်စုပြီးဖွဲ့ထားတော့ rigid body လေးဖြစ်တယ်တောင်တန်းအားတက်ရတာလည်းပုံမပြတ်ဘူးနော်အဲတော့ဒီက system of particle ဆိုတဲ့အမှုန်စုဝေးလေးဒီမှာထားလိုက်နော်ဒီနားမှာအမှုန်လေးအမှုန်ပေါင်းနော်အမှုန်ပေါင်းအရေအတွက်ဘယ်လောက်ရှိလဲ n အရေအတွက်ရှိနော် n အရေအတွက်ရှိတယ်ဆိုတော့ကိုကလောလောဆယ်ဘယ်နှမုန်ရလို့အတိအကျမပြောဘူးပေါ့အမှုန်စုဝေးလေးရှိမယ်နော်အဲ့ဒီအမုံစုလေးဝေးလေးဟိုကျတော့ကဘာလို့ထားမှာလဲအမုံစုဝေးလေးထဲမှာတဲ့ကျတော့ i ဆိုတဲ့အမှတ်ကလေး i ဆိုတဲ့အမုံလေးတမုံကြည့်မယ်တဲ့နော် i ဆိုတဲ့အမုံလေးတမုံဒီနားမှာရှိတယ်ပေါ့နော် i ဆိုတဲ့အမုံလေးရှိတယ်အဲ့ဒီ i ဆိုတဲ့အမုံလေးရဲ့နော် mass ကကျတော့ဘာလို့ထားမလဲဆိုရင် mi လို့ထားနော် mi လို့ထားမှာဖြစ်တယ်နော်ကဲဟုတ်ပြီကြည့်အောင် consider တဲ့တမောင်ဆုံးစဉ်းစားမှာတဲ့ an arbitrary cartesian coordinate system o x y z ဒီရင်ဥဆုံးနဲ့စဉ်းစားရမှာတော့အဲ့ဒီ sand ဒီအမှုန်စုဝေး system of particle ထဲမှာတဲ့အချက်ကဘာလေးသွားဆွဲရမလဲဒီတွေ့ဆွဲရဖို့ချက်ကိုရှာဖို့ရတဲ့ cartesian coordinate arbitrary cartesian coordinate arbitrary ဆိုတာဗာလေကိုယ့်ရဲ့စိတ်ကူးစိတ်ဓာတ်နဲ့ပုံဖော်ပြီးတော့ဆွဲထားတာပြောတာနော်တကယ်အပြင်မှာအစ်စ်ရှိတာပေါ့နော်ကိုယ့်ရဲ့စိတ်ကူးလေးနဲ့ပုံပေါ်ပြီးတော့မှဆွဲမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒါ arbitrary လို့ခေါ်တယ်နော် cartesian coordinate ဆိုတာကြပါလေ x y z coordinate တွေပါတဲ့အခုနဲ့အခုတောင်းမဲ့ကြနေတဲ့ဒီ coordinate ကို cartesian coordinate လို့ခေါ်တယ်နော် 3d dimension ဆွဲတဲ့နော် x y z coordinate တစ်ခုပေါ်တစ်ခုဝင်ရောတစ်ခုပေါ်တစ်ခုတောင်းမဲ့ကြနေတော့ x y z ဝင်ရောသုံးခုစုံနေတဲ့ coordinate လေးကို cartesian coordinate လို့ခေါ်တယ်နော်အဲ့ဒါလေးကိုရေဦးဆုံးဒီအမုံစုဝေးထဲမှာဆွဲလိုက်မယ်။ဟုတ်ဆွဲလိုက်မယ်ဆွဲလိုက်တယ်နော်။ဆွဲပြီးတော့မှအဲ့ဒီမှာ less the radius vector of each particle of the system နော်။ဒီ system ထဲမှာရှိနေတဲ့အမုံတမုံချင်းစီတို့တွားမယ်နော်။ radius vector radius vector ဆိုတာဗာလေဒီ cartesian coordinate ကြီးကိုခြေတော့ o x y z လို့သတ်မှတ်လိုက်โอ้ตัวดิบโหจักก็ပြောတာ x y z เนาะအဲ့တော့အဲ့ဟိုကလောင်းလာပြီเนาะအဲ့တော့ o x y z လို့ရေးလိုက်မယ်ရေးပြီးတဲ့အချိန်မှာသူကဘာလုပ်မလဲအမုံပေါင်းဘယ်လောက်ရှိလဲဒီဒီရှိသမျှတဲ့เนาะဒီ system ထဲမှာရှိသမျှအမုံအလုံး z တို့ခြေတော့ဘာသွားမလဲဒီအမုံနဲ့အလုံး z ကိုတဲ့ radius เนาะ radius vector လေးတွေဆွဲမယ်အဲ့ radius vector ဆိုတာဘယ်ကနေဆွဲရမှာလဲဆိုရင်ဒီ o ဆိုတဲ့ဗဟိုချက်ကနေဆွဲပါနော် origin ကနေခုနကအမှုန်တစ်ခုချင်းစီကို radius vector လေးတွေဆွဲပါနော် radius vector လေးတွေဆွဲမှာရှိသမျှအမှုန်အလုံးကိုအမှုန်1စီကိုဆွဲရင် r1 အမှုန်2စီရင်ဆွဲ r2 အမှုန်3စီကိုဆွဲ r3 ဆက်သက်ပြီးအမှုန n စီကို rn ဆိုပြီးတော့မှတည်တည်ဆွဲလိုက်မယ်နော်ဆွဲရမှာအဲ့တော့အတည်တည်ရှိတယ်ပေါ့တို့မှာမဆွဲပြဘူးရှုပ်ပါဆိုနော် less masses of these particles နော်အဲ့ဒီထဲမှာပါဝင်နေတဲ့အမှုန်အလုံးရဲ့တပ်မှုန်ချင်းစီပိုင်ဆိုင်တဲ့ mass တွေကြတော့အမှုန်1ရဲ့ mass က m1 အမှုန်2က m2 အမှုန်3က m m3 အဲ့လိုနေရာဖြင့်အမှုန် n အရေအတွက်ဆိုတော့ mn ရှိတယ်လို့ထားမယ် radius vector ရဲ့ mass ရဲ့ရင်းဆုံးစဉ်းစားမယ်အမှုန်အလုံးအတွက်နောက်တစ်ခါကြတော့ the vector r i vector is the radius vector i particle နော်အဲ့ဒီအမှုန်ထဲမှာမှာ i ဆိုတဲ့အမှုန်လေးတမုံရင်စဉ်းစားမယ်နော်နာမည်မှတ်လိုက်မယ်ပေါ့ i ဆိုတဲ့အမှုန်လေးကဒီနားမှာရှိနော်အဲ့ဒီ i ဆိုတဲ့အမှုန်ကလေးရဲ့နော်အမှုန်လေးစီကိုတဲ့ဒီ origin ကနေဆွဲထားတဲ့နော် ri vector ဆိုတဲ့ radius vector လေးဒီဒီအမှုန် i အတွက်ဆွဲထားတဲ့ vector လေးဖြစ်တယ်ကျန်တဲ့အမှုန်လေးမှာလည်းသူ့ရဲ့ vector လေးသူ့ဘက်သူရှိနော်ပထမဆုံးအမှုန်တမုံကိုဆွဲထုတ်ပြီးရကျရစီစဉ်းစားလိုက်မယ်ပေါ့နော်သူ့ရဲ့ mass ကဘာဖြစ်လဲ mi ဖြစ်တယ်သူ့စီကို origin ကနေဆွဲထားတဲ့ radius vector လေးက ri vector ဖြစ်တယ်နော်နောက်တစ်ခါ selecting some other point နော်ကဲခုနအမှုန်စုမွေးထဲမှာပဲဒီ cartesian coordinate ထဲမှာပဲနောက်ထပ်အမှတ်လေးတစ်မှတ်ကိုရေးချယ်ပြီးတော့မှတ်လိုက်ပါတဲ့ပြီးတော့အဲ့အမှတ်ကလေး c လို့ထားလိုက် c လို့ထားလိုက်နော် draw the radius vector rci from c to i
နော်ပြီးရချင်ညာ c ဆိုတဲ့အမှတ်ကနေ i ဆိုတဲ့အမှတ်စီကိုဆက်ဆွဲပြီးတော့ radius vector လေးတစ်ခုဆွဲလိုက်ပါအဲ့ဒီ radius vector လေးဒီ rci vector လို့နာမည်မဲ့လိုက် rci လို့မဲ့လိုက်တယ် c မှ i တို့သွားတော့နှံကြောင်းနော်နောက်တစ်ခါကျတော့ rci ကိုမဲ့လိုက်မယ်နော်မဲ့ပြီးရချင်မှာအဲ့ဒီ c ဆိုတဲ့အမှတ်စီကို origin ကနေဆွဲထားတဲ့ဒီ radius vector လေးကိုတော့ဘာလို့ပဲလိုက်မလဲ rc vector လို့မဲ့ဒီဘက်က i ဆိုတော့ r i vector ဆိုတော့ c အမှတ်ကိုသွားတော့ r c vector ပေါ့ကဲအခုဒီမှာကြည့်မယ်နော်ဒီအခုဘာပုံလေးပေါ်လိုက်လဲဆို vector diagram လေးပေါ်သွားတာတွေ့ရတယ်နော်အဲ့တော့ the three vector အဲ့ဒီ vector လေးသုံးခုရတဲ့ form a close triangle နော်တြိဂံပုံလေးဖြစ်ပုံပေါ်သွားတာတွေ့ရမယ်အဲ့တော့အဲ့ဒီပုံလေးကိုကြည့်လိုက်တာပြန်ဒီမှာလေ hat နော် d hat d တင်နေတာနဲ့ပေါင်းလိုက်တော့RC vector နဲ့ RCI vector နှစ်ခုပိုင်းမြင်နေပါနဲ့သွားနေတယ် RI vector နဲ့ညီသွားတာကိုတွေ့ရတယ်ဟုတ်ပြီနော်အဲ့တော့ from the graph ပေါ့နော် RI vector equal to the RC vector plus RCI vector ဖြစ်တယ်ဆိုတာကိုဒီပုံလေးရနေပြောမှာရရှိလာဒါမှနော်အဲ့တော့အဲ့လိုရရှိလာပြောကြရတော့ဒီလေ multiply through by mi နှစ်ဖက်စလုံးကို mi နဲ့ညက်နော်ပြောင်းလိုက်တော့ RI vector mi နဲ့ညက်တယ် RC vector လည်း MI နဲ့မြောက်တယ် RCI vector ကိုလည်း MI နဲ့မြောက်တယ်เนาะမြောက်လိုက်တော့ဒါအမှုန် i လေးအတွက်เนาะသက်ဆိုင်ရာ vector equation လေးရအဲ့ဒီလိုပဲတဲ့ဒီ equation လိုပဲအမှုန်ချင်းတမှုန်ချင်းစီအတွက်လည်းအခုလိုမျိုးကြံတဲ့အမှုန်လေးတွေအတွက်ကိုဒီလို equation လေးတွေရှိမှာဖြစ်တယ်เนาะအဲ့တော့အဲ့ဒီ equation လေးတွေအားလုံးကျတော့ဘာလုပ်ပြရမလဲ adding them together เนาะ all together เนาะအားလုံးကိုပေါင်းလိုက်မယ်တဲ့စုစုပေါင်း system ကြီးရဲ့လေအကောင်လုံးကိုပေါင်းရင်တော့ပေါင်းလိုက်တော့ system m1 r1 + m2 r2 + mn rn ဆိုရရတဲ့ဒီဘက် equation ဒီဘက်တစ်ချမ်းအတွက်နောက်ကဒီဘက်ချမ်းနှစ်ခုစာအတွက်ဒီဘက်က mi ဆိုတဲ့နေရာမှာ rc vector ကတော့သူက c ပဲအမှုန်ပေါ့ကွအမှတ်လေအမှတ်ဖြစ်တယ်အဲ့တော့ rc ဒီအိုင်းထားမယ် mi ဆိုတာကတော့အမှုန်ရဲ့အမှုန်နံပါတ်၁ကနေ n အထိရှိမှာဆိုတော့ m နေရာမှာစားသွင်းလိုက် m1 to mn အထိနော် mn အထိစားသွင်းလိုက်တယ် rc vector ဒီအိုင်းတိုင်းနော်ကဲနောက်တစ်ခုနောက်ဆုံးအားကြည့်အမုံ 1c တို့နော် c မှတ်ကနေရောက်တဲ့နော်ရောက်တဲ့ဟိုဥစားဆိုတော့အားလဲ radius vector ကြောင့် rci နေရာမှာ rc1 လို့တွေ့ရမှာနော်အဲ့တော့ m1 rc1 အဲ့လိုပဲ m2 rc2 mn rcn ဆိုပြီးတော့ပုံပြင်းကြီးရမှာအဲ့တော့ဒါက system of party ရဲ့အမုံအားလုံးအတွက်သက်ဆိုင်ရာ equation တွေအားလုံးကိုပေါင်းထားတာဖြစ်တယ်เนาะကဲအဲ့လိုပေါင်းလိုက်တော့ကျေရွာဒါကိုတဲ့ရှေးကြီးဖြစ်တယ်ဒီကနေ့ညပေါင်းထားတော့ notation နဲ့ပေါင်းလက် notation နဲ့เนาะ simple notation အရှင်းနဲ့ပုံစံနဲ့ရှင်းတဲ့ပုံစံနဲ့ပြမယ်ဆိုရင်ဒီလိုမျိုးပေါင်းလက်ကိုကျေရွာ notation ကဘာရှိလဲ summation စုစုပေါင်းတဲ့ပုံမျိုးเนาะ summation ဆိုတာတကယ်တမ်းနဲ့ပြမယ်အမှုန်ရေအတွက်ဒီ i equal to i နေရာမှာစားသွင်းလိုက်တာရေအတွက်ပေါင်းဘယ်လောက်လဲ1 to n ရေအတွက်ပေါင်းတက်ကနေ n ရေတက်ရှိတယ် i equal to 1 to n m i r i vector i ဆိုတဲ့နေရာမှာအမှုန်ပေါင်းဘလောက်ရေအတွက်ရှိနိုင်လဲ1ကနေ n ဒီအစားထိုးလိုက်ဟုတ်ပြီနော်ဒီဘက်တစ်ချမ်းအတွက်နောက်တစ်ခါဒီဟာအတွက်ကြတော့ summation of i equal to 1 to n m i r c vector နောက်တစ်ခါဒီဘက်ကအလုံးအတွက် summation of i equal to 1 to n m i r c i vector ဆိုပြီးတော့မှဒီပေါင်းလက်နဲ့ equation အရှိရွကျွန်တော်ကအတူချုပ်ပြီးရေးလိုက်တယ်။နော်ရိုးရှင်းတဲ့ပုံစံနဲ့နော် total အပေါင်းလက်ဆိုတဲ့ equation ကိုတော့ summation ကိုတုံးပြီးတော့ရေးလိုက်။ကဲဟုတ်ပြီတဲ့ဒီနေရာမှာနော်။ခုနက m summation တော့ i equal to 1 to n mirci ဆိုတဲ့နော်အမှတ် c ရနေပြီးတော့မှအမှုန် i ထိသွားတဲ့နော်ဒီပေါင်းလက်သဘောတရားကိုတဲ့ကျွန်တော်ဘယ်လိုစဉ်းစားမလဲဆိုရင်တကယ်လို့များတယ်အဲ့ဒီအမုံစီဝေးထဲမှာခုနကမှတ်လိုက်တဲ့အမက်စီဆိုတဲ့နေရာလေးတည်းရဲ့အဲ့ဒီအမုံစုဝေးကြီးရဲ့ center of mass ဆိုတဲ့နော်သူရဲ့ dresser ဘုံချက်နေရာများဖြစ်ခဲ့မယ်ဆိုရင်နော်ခုနက if the summation နော် on the right side နော်ညာဘက်ချမ်းခုန equation ရဲ့ညာဘက်ချမ်းမှာရှိနေတဲ့ equation 3.2ရဲ့နော် boundless summation ဒီတန်ဖိုးတည်းရဲ့0ဖြစ်တယ်လို့ပဲယူဆရမယ်။ဘာဖြစ်လို့လဲ?သဘောတရားကဘာလဲဆိုဒီမှာဒီအမှုန်အစုဝေးကြီးရှိနေ။ဒီမှာရှိနေတဲ့အမှုန်လေးတွေကညာကြီးเนาะဒီ disk လေးမှာပေါ့เนาะ။အမှုန်လေးကအများကြီးเนาะ
အဲသူ့ရဲ့စီဆိုတဲ့အမှတ်လေးကိုတကယ်ဒီနားမှာထားနော်ဒါလေးကစီဆိုတဲ့အမှတ်လေးနေနေကျေကသူ့ရဲ့ Center of Mass ပေါ့နော် CM လို့ယူဆလိုက်မယ်ဆိုရင်တဲ့နော်ဒီအမှတ်ကလေးကိုအဲ့ဒီအမှတ်ကလေးနဲ့ဒီအမော်လေးကတော့နီးတယ်နော် RC1 ဥပမာဒါကဒီအမှတ်ကလေးနဲ့ဒီဘက်ကအမုံနှစ်ပတ်နဲ့ကတော့နော်ပိုဝေးတယ် RC2 ဆိုပြီးတော့အဲ့လိုအမုံလေးတွေရဲ့အကွာအဝေးတွေကထည့်သွင်းစဉ်းစားစရာမလိုတော့ဘူးနော်တကယ်တမ်းကျတော့အမုံအားလုံးစီတို့ dress wear ကတက်ရောက်တာပဲတက်ရောက်တဲ့ dress wear အောက်မှာကျတော့အားလုံးကိုစုပြီးတော့မှအမှတ်တနေရာထဲမှာဥတည်ပြီးတော့မှစဉ်းစားနော်ဥတည်ပြီးတော့မှသူကတက်ရောက်မှဖြစ်တယ်အဲ့ဒါကြောင့်မလို့အားလုံးပေါ်သူတက်ရောက်တဲ့ခြုံပြီးတော့စဉ်းစားတယ်နော် dress wear ရဲ့ဗဟိုချက်ဖြစ်တဲ့အတွက်ကြောင့်မလို့ဒီအမုံလေးတွေကြီး Center of Mass နဲ့ဘလောက်အကွာအဝေးပါရှိတယ်ဆိုတော့ဂျားကွာဝင်ကျတော့မစဉ်းစားတော့မစဉ်းစားတော့ဒီမှာ RCI ဆိုတဲ့ဂျားကွာဝေးထက်တဲ့ဇာတ်မှာ0လို့ပဲထားလိုက်နော်ထားလိုက်တော့ဒီပမာဏကြီးတစ်ခုလုံးနေပါပြသွားလဲ0ဖြစ်သွားတယ်နော်0ဖြစ်သွားတယ်အဲ့တော့ equation ရဲ့တစ်ဖက်ချမ်းမှာရှိတဲ့ဒီနေရာကို0လို့ထိုက်တော့ဘာပဲကျန်တော့လဲ mi summation of i equal to 1 to n နောက်တစ်ခါကျဘာစားသုံးလဲဆိုအဲ့0ဖြစ်သွားတော့တစ်ချမ်းတစ်ဖက်ကိုဖြုတ်လိုက်ပေါ့နော်ဒီ equation ကိုဖြတ်လိုက်မယ်ဖြုတ်ပြီးတော့မှ replace စားသွင်းRC ဆိုတဲ့နေရာမှာဘာလို့စားသွင်းလဲ R လို့ပဲထားလိုက်တယ်เนาะ RC ဘက်တန်းနေရာမှာ R လို့ပဲထားလိုက်မယ်နောက်တစ်ခါ equation 3.3 ကိုကျတော့ပြန်ထားလိုက်မယ်ပြင်လိုက်မယ်အောက်မှာပြလိုက်အဲ့တော့ဒါလေးက summation of i equal to 1 to m the 1 to n mi ဆိုတဲ့နေရာမှာကျတော့ဘာစားသွင်းလိုက်လဲဒီမှာဒီ equation နေရာမှာတဲ့เนาะ summation of i equal to 1 to n ဆိုတဲ့နေရာမှာလည်းဘာလို့စားသွင်းလိုက်လဲ m အကြီး total mass ကိုစားသွင်းကျတော့ဒီနေရာမှာလေဒီနေရာမှာလေဒါလေးเนาะဒါလေးက total mass ကိုပြောတဲ့ m အကြီးလို့စားသွင်းလိုက်မယ်တဲ့เนาะ rc လေးကိုကျတော့ r လို့ပဲထားလိုက် r ပဲကျလို့ပဲထားလိုက်မယ်တဲ့ဒီ equation ကတော့ဘာဖြစ်သွားလဲ center of mass ကို c ကိုယူစားတဲ့တိုင်းမှာဒါ0ဖြစ်သွားအဲ့တော့ဒါလေးကတော့ငကူတိုင်းပဲဒီတိုင်းပဲထားလိုက်မယ်အဲ့တော့ summation of i equal to 1 to n mir vector equal to ဘာဖြစ်သွားလဲ mr vector ဆိုပြီးဖြစ်သွားတယ်เนาะအဲ့နေရာမှာမှချက်ကလိုချင်တာ r vector ပဲလိုချင်လို့ m ကိုဒီဘက်ကိုလာစားမယ်လာစားလိုက်တော့ no summation of i equal to 1 to n mir by mg ဆိုပြီးတော့ရအဲ့တော့ဒါလေးက r vector လေးကိုတွေ့ရတဲ့ပုံစံလေးဖြစ်တဲ့ r vector လေးကိုဘယ်လိုသွားတဲ့ r vector လေးလဲ origin ခြေရက်ကာတီးဆီယန် coordinate ရဲ့ origin o လေးကနေပြီးတော့ဘယ်လိုသွားမှာလဲဒီအမုံအစုဝေးကြီးတစ်ခုလုံးရဲ့ center of mass လို့သတ်မှတ်ထားတဲ့ c ဆိုတဲ့အမှတ် c လို့သွားတဲ့ radius vector လေးဖြစ်တယ် r vector လေးကနောက်ပြီနော်အဲ့တော့ the quantity r vector is the radius vector from the arbitrary origin o to the center of mass နော်အဲ့တော့ဒါလေးက center of mass ကဘယ်နေရာမှာရှိသလဲဆိုတော့နော်ဒီဝတ္ထုတွေရဲ့ center of mass ကိုရှာတဲ့အချိန်မှာတွက်ထုတ်ရမယ့်ပုံစံနည်းလေးပဲဖြစ်တယ်နော်အစားအသောက်နည်းတွက်ထုတ်ရမယ့်ပုံစံနည်းဖြစ်တယ်ဒါလေးကတော့ဒီ system of particle ကနေရမှာကျလို့ gravitation နဲ့စာပြီးတွက်ထားနော်အဲ့ဒီ equation နဲ့ထွက်လာတယ်ကဲဟုတ်ပြီဒါလေးကတော့နော်ဒီ center of mass တွက်တဲ့ပုံစံနည်းပေါ့ cartesian coordinate နဲ့တစ်ချက်ချင်းအဲ့တော့အဲ့ဒီမှာတဲ့တကယ်လို့များဝတ္ထုကနော်အမုံလေးတွေရတဲ့ပြမရှိမယ်လေဒီ rectangular angular component နေဖြစ်တဲ့ x y z နော်တစ်ခုခုပေါ်မှာတည်ရှိခဲ့မယ်ဆိုခန္ဓာ cartesian coordinate ရဲ့နော်ဒီ x မြင်းကျောင်းပေါ်မှာတော့၎င်း y ပေါ်မှာတော့၎င်း z ပေါ်မှာတော့၎င်းရှိခဲ့တယ်ဆိုရင်သူတို့ရဲ့ center of mass ကိုတွက်မဲ့ဗဟိုချက်ပြီးခန္ဓာက r နဲ့စဉ်းစားကြရမလို့တော့နော် r နဲ့မတွက်ဘဲနဲ့ပါမယ် r နေရာမှာ x ဝင်ရိုးပေါ်မှာရှိရင် x bar နဲ့တွက်နော် x bar summation of i equal to 1 to n mi x i လို့တွက်နော် by m လို့တွက်မယ်y ဝင်ရိုးပေါ်မှာရှိရင် y bar z ဝင်ရိုးပေါ်မှာရှိရင် z bar ဆိုပြီးတော့ကျွန်တော်က r နေရာမှာ z တို့ y တို့ x တို့အစားပေးပြီးတော့ကျွန်တော်ရှာပြရမှာဖြစ်တယ်ဒါလေးတွေကဒီဝင်ရိုးပေါ်မှာအမုံလေးတွေကရှိနေပြီးတော့အဲ့ဒီဝင်ရိုးပေါ်မှာပဲသူတို့ရဲ့ center of mass ကတည်ရှိခဲ့မယ်ဆိုရင်သူတို့ရဲ့ပမာဏမျိုးဒီကနေရှာရမှာဖြစ်တယ်နော် equation ပြင်လိုက်တာပေါ့သဘောကတော့နော်ဒါကကျတော့ x y z သုံးစလုံးပါတဲ့နေရာမှာရှိနေ center of mass ကဒါလေးက x တစ်ခုလဲဒါမှမဟုတ် y ဝင်ရိုးပေါ်မှာပဲ z ဝင်ရိုးပေါ်မှာပဲတစ်ခုချင်းစီရှိနေဆိုရင်ဒီပုံတိုင်းရှာရမှာဖြစ်
ဟုတ်ပြီနော်အဲ့တော့နမူနာတစ်ပုဒ်တွေ့ကြမယ် to find the center mass of two particles having masses m1 and m2 နော်အမုံလေးကနှစ်မုံရှိ m1 ရဲ့ m2 ရဲ့ဆိုရင်နှစ်မုံရှိတယ်အဲ့ရင်မုံလေးနှစ်မုံကဘယ်မှာရှိနေလဲသူတို့ရဲ့ x ဝင်ရောပေါ်မှာရှိတယ်နော် x ဝင်ရောပေါ်မှာ line တစ်ခုနဲ့သူက join မျိုးမှာရှိနေတယ်နော်အဲ့ဒီအမုံလေးနှစ်မုံရဲ့ center of mass ရှာပြရနော်ကဲတော့ဒီမှာဆွဲလိုက်ကြ x ဝင်ရောပေါ်မှာအမုံလေး m1 နဲ့အမုံ m2 ကိုဆွဲသူတို့ရဲ့ center of mass ကိုဘယ်လိုရှာမလဲသူတို့ရဲ့ mass က m1 နဲ့ m2 နဲ့ဖြစ်တယ်အဲ့တော့သူတို့ရဲ့ဘာအောင်ချက်ကရှာပြရမလဲ h1 နဲ့ h2 ကိုရှာပြပါရနော် h1 နဲ့ h2 ကဘယ်လိုရှာမလဲ origin o ကနေရောမှာ m1 နဲ့ကြားกว่าဝင်ပြီ h1origin o ကနေရောမှာ m2 နဲ့ကြားกว่าဝင် h2 လို့ထားပြီးရှာမှာဖြစ်တယ်နော်အဲ့တော့ h1 နဲ့ h2 ဆိုပြီးထားလိုက်ပြီးတော့မှာ m1 နဲ့ m2 အောက်ကကြတော့ total mass ဆိုတော့သူတို့အမုံလေးနှစ်မုံရဲ့ mass နဲ့ကိုကျတော့ဘာလို့လိုက်လဲပေါင်းလိုက်ဟုတ်ပြီနော်ဒီလိုညားတဲ့ရှာပြရမှာဖြစ်တယ်နော်အဲ့တော့တကယ်လို့ညားတဲ့ mass နဲ့ကိုကတဲ့တူနေခဲ့မယ်ဆိုနော်ဥပမာ m1 ကလည်း2 kg m2 ကလည်း2 kg ဖြစ်ခဲ့မယ်ဆိုနော်2 kg ဖြစ်ခဲ့မယ်ဆိုရင်ဒီကသူ့ရဲ့ဈာကွာလေးဈာကွာဝင်လေးနော်ဈေး origin o ကနေရော h1 ရယ် origin o ကနေရောမှာ h2 ရယ်ဒီမှာရှိတယ်မလားကြည့်ရတော့ဒီ h1 ကလည်းအကွာဝင်ရဈာက1ဈာက2နော်2မှာရှိနေတယ်လို့ယူဆနော်အဲဒါလေးကဒီကနေဒီကျ1အယူနဲ့ပေါ့ရန်နေဒီကျ2ယူနဲ့ဟုတ်နော်2မီတာပေါ့1မီတာအဲ့လိုပဲထားလိုက်မယ်ကဲအဲ့ဒါဆိုရင်2နဲ့1နဲ့ပြန်တယ်2နဲ့1 plus 2အများဒီကလည်းဘယ်လောက်လဲ2နော်2နဲ့2ညောင်းမယ်နောက်တစ်ခါအောက်ကပါလဲ2 plus ပြန်လဲ2 plus 2ပေါ့နော်အဲ့တော့ရှာလိုက်တော့ဘယ်လောက်ရလဲ2 plus ဘယ်လောက်လဲ4နော်ဘိုင်းအောက်ကဘယ်လောက်လဲ4အဲ့တော့သူကဘာမှရှိမှာလဲအဲ6ဘိုင်း6 by 2ဟလာ6 by 4ဟောပါ sorry 6 by 4ဆိုတော့ဘယ်လောက်ရှိမလဲ6 by 4ဆိုတော့2 by and 3 by 2အဲ့ပုံလေးနည်းနားလေးဒါလေးမှာ center mass ကဒါက2ရဲ့ mass က2ရဲ့မယ်ဆိုရင်နဲ့ m နဲ့ m နဲ့2ရဲ့နော် m နဲ့ m နဲ့2ရဲ့အကွာဝေးလေးဒါလေးက1 meter မှာရှိတဲ့ဒါက2 meter မှာရှိအဲ့ဒါဆိုရင်ဒါကဒါလေးက mass က2ဒါ mass က4အဲ့တော့2 by 2 by 3ဆိုတော့ကျတော့2 by 3နေရာလေးကျတော့ဒီကနေတွက်လိုက်တော့ဘယ်လောက်လဲဒါက0ဆိုတော့ဒါက1 2 by 3ကိုဖြည့်လိုက်တော့ဘယ်လောက်ရမလဲ1 by 1.5 ဟုတ်တယ်မလား1.5အဲ့တော့ကျတော့ဒီက1ဆိုတော့ 1.5 ဆိုတော့ဒီလေလေးမှာရှိနော် 1.5 မှာရှိနော်အဲ့တော့ဒီလိုတဲ့အမှုံလေးရဲ့နော်အမုံလေးနှစ်မုံကြီးတဲ့တကယ်လို့များတဲ့ mass ပမာဏတူခဲ့မယ်ဆိုရင်တဲ့သူတို့ရဲ့ center of mass ကြီးဘယ်မှာရှိမှာလဲအဲ့ဒီအမုံလေးနှစ်မုံကိုဆက်ဆွဲထားတဲ့ညင်းချောင်းရဲ့အလဲဘဟုမှာရှိမှာဖြစ်တယ်နော်အဲ့တော့ mass တူရဲဆိုတာဘာပြောလဲဒီဘက်ဒီဘက် balance ဖြစ်ပြီးညီနေအောင်ပြောတာနော်အဲ့တော့အမုံလေးနှစ်မုံရဲ့ mass ကတူနေမယ်ဆိုရင်သူ့ရဲ့ center of mass ကြီးအဲ့ဒီအမုံနှစ်မုံချက်ဆက်ဆွဲထားတဲ့လမ်းကြောင်းရဲ့လေပေါ်တဲ့ထဲမှာရှိမှာဖြစ်တယ်။ဟုတ်ပြီနော်။အဲတော့ဒါလေးကတော့ rectangular coordinate ပေါ်မှာရှိနေတယ်နမူနာပြပြတာ။အဲ့လိုပဲ y ဝင်ရိုးပေါ်မှာရှိတယ်ဆိုလည်းဒီလိုပဲကြည့်ရမယ်။ z ဝင်ရိုးပေါ်မှာရှိတယ်လို့ပြောရင်ဒီလိုပဲကြည့်ရမယ်။ဒီ equation လေးသုံးခုသုံးပြီးတော့ကြည့်ရမယ်ပေါ့နော်။ဒါလေးကအမှုံနှစ်မှုံလဲဆိုတော့နှစ်မှုံပဲပေါင်းရမယ်။သုံးမှုံရှိရဆိုသုံးခုပါ။လေးမှုံရှိရဆို၄ခုပါအောင်ပေါ့သူရဲ့အရေးအတွက်တိုင်း။ဟုတ်ပြီနော်။ကဲဟုတ်ပြီအဲ့တော့ဒါကဒီင်းနဲ့ကျွန်တော် center mass center of solid mass center ဆိုလဲ center of mass ကိုပြောတာပဲเนาะအဲ့တော့ solid body ဆိုတဲ့เนาะ two drag two ရှိတဲ့เนาะဒီ spherical shape ရှိတဲ့เนาะအတွင်းထဲမှာ solid အပြည့်ပိတ်အပိတ်ဖြစ်နေတဲ့ ball ပေါ်တော့ steel ball တော့เนาะအဲ့လိုမျိုးတွေရဲ့เนาะ mass center ကိုကြာဘယ်လိုရှာမလဲသူကကြာအထဲမှာလေအပိတ်နဲ့ဒုတယ်ရှိเนาะဒုတယ်ရှိတဲ့စက်လုံးပေါ့เนาะစက်လုံးတစ်ခုဖြစ်တယ်ဆိုတော့ကျေတော့ဘယ်လိုရှာပြရမလဲဆိုရင်တဲ့ unit ဒုတယ်ကနေဘဟုပြုရမှာကျေတော့ရှာအသေးဆုံးသူ့ရဲ့ဒုတယ်လေးကိုပိုင်းလိုက်မယ်တဲ့ unit ဒုတယ်เนาะတဲ့ unit ဒုတယ်ကိုအရင်ရှာမယ်ရှာပြောမှာမလုပ်နဲ့အားလုံးအတွက်ပြန်ပြောမှာ volume integral နဲ့ပေါင်းပြီးရရှာဆက်ပေါင်းဆက်ပြောမှာရှာတယ်လေအဲ့လိုရှာတဲ့အချိန်မှာကျေတော့ဘာအောင်သုံးရမလဲဆိုရင် integral volume integral ဆိုတော့ integration
ခုနက summation အစားပေါ့နော်ရိုးရိုး summation အစားတဲ့ integration သင်္ကေတကိုသုံးရမှာဖြစ်တယ်နော် integration သင်္ကေတကိုသုံးပြီးရှာတာဒီအသင့်တော်ဆုံးဖြစ်တယ်တဲ့ဘာဖြစ်လို့လဲတဲ့ unit volume အတွက်ရှင်းရှားရှာပြီးတော့မှအားလုံးအတွက်ခြုံပြီးတော့ရှာတယ်ဆိုရင်ကျတော့အဲ့ဒါတဲ့ unit အတွက်ရှာရင် differentiate derivative ယူရတယ်နောက်တကအားလုံးခြုံပြီးတော့ရှာမယ်ဆိုရင် integration နဲ့ပြန်ပြီးတော့မှချာပြရနော်အဲ့တော့ volume integral မှာ dv နဲ့ရှိနော် dv နဲ့ရိတ်မယ်ပေါ့ကဲအဲ့တော့တဲ့ unit volume ကိုရှာမယ်ဆိုတော့ volume integral နော်နောက်တစ်ခါကျတော့သူကတဲ့ unit ဆိုတာဒီမှာပါလို့နေလဲဆိုတော့အော်ဒီနေရာမှာပြက်ပြန်ခြံခဲ့တယ် row တွေလိုနေနော် row လေးတွေထည့်ရမယ် row လေးတွေကပြက်ခြံခဲ့တယ်ဒီကျအစားထိုးကြီးပြန်ထည့်ပေးမယ်ကလေးတို့ထည့်လိုက်တာဒီမှာလीနော်အဲ့တော့ screen shot ရိုက်တယ် row ထည့်ရမယ်နော် row တွေခြံခဲ့volume integral နဲ့တွက်မယ်ဆိုရင် तू ကခြေရောဘာနဲ့တွက်ရမလဲ mass per unit volume ဆိုရယ် तू ရဲ့ density နဲ့စဉ်းစားเนาะတဲ့ unit volume မှာရှိနေတဲ့ density နဲ့စဉ်းစားပြီးတော့တွက်ရမှာဖြစ်တယ်တဲ့เนาะအဲ့တော့ x by square root က volume integral rho x dv by volume integral rho dv เนาะအဲ့ဒီနားမှာ x ဆိုရင် x เนาะ y ဆိုရင် y z ဆိုရင် z เนาะအဲ့ဒီပမာဏလေးပြအာဘောလုံးတဲ့ unit ဘောလုံးကိုရှာမှာကြာပါလေ proton mole တွေနဲ့ရှာเนาะ mass per unit ဘောလုံးเนาะအဲ့တော့ဒီကနေမှာတစင်ချေလို့ကရှာပြရမှာဖြစ်တယ်တဲ့ center of mass ကြာเนาะဒါပဲနားမှာရှိနေဆိုတော့လေဒါဘောလုံးကိုတွေ့တာအဲ့လိုပဲဒီ equation ကနေပဲဆင့်ပွားပြီးတော့ဘာတွေတွေ့အောင်မလဲ area ကိုရှာခိုင်းတာပဲဖြစ်ဖြစ်เนาะ area ဆိုရင်လည်းတဲ့ unit area တစ်သေးလေးကိုရှာရှာပြရမှာသူရှာခိုင်းတဲ့အကုန်လုံး area ယူရှာဒီအနေမှာဆက်ဆက်ပြီးတော့မယ်အဲ့ချိန်ကျတော့ तू area equation နဲ့စာမယ်ပေါ့ dA နဲ့ तू ရှိတ်နောက်တကလက် length ဆိုရင်လည်းကျတော့တ unit length ရဲ့ပမာဏကိုရှာမယ် mass by unit length နဲ့တော့အဲ့ချိန်ကျဒါ mass by unit length က mu ဖြစ်သွား mu equal to m by l နဲ့ရှာနော်အဲ့ရအနေမှာတစင်ကျတော့အားလုံးချုပ်ပြီးတော့ပြန်ရှာတော့ integral နဲ့ပြန်ပြီးတော့မှရှိတ်တယ် dl နဲ့နော်နောက်တကဒါလေးက area ဆိုရင်sigma နဲ့သွားတယ် mass per unit area ဖြစ်တယ်เนาะအဲ့တော့ integral ဘာနဲ့သွားမလဲ integral e ပေါ့เนาะ integral c ဖြစ်ရင်ဖြစ်မယ်ဒီ circle တော့ not a wine jam အဲ့တော့အဲ့ဒါကြပါလေ sigma x ဒါဖြစ်မယ် d k ဖြစ်မယ်ပေါ့เนาะ d k ဖြစ်တယ်เนาะအဲ့လိုလေး equation လေးပြောင်းပြီးတော့တွေ့ရမှာဖြစ်တယ်ဟုတ်ပြီเนาะကဲအဲ့တော့ဒါလေးကနမူနာပြောတာပါအဲ့တော့ example 3.1 လာပါပြီဒါလည်းဆိုရင် support that n system of particle be given having center of mass at h1 bar h2 bar xn bar ကျဲမှာ system ဘောင်းကဒီက n အနေအတွက်ရှိတယ်เนาะအဲ system ဘောင်းက n အနေအတွက်ရှိတယ်ဆိုတော့ကျဲက h ကို x ဘုံရောပေါ်မှာတွက်လိုက်တော့ h1 bar เนาะ system 1အတွက် h1 bar system 2အတွက် center of mass ကိုရှာတာ h2 bar system 3အတွက်ကျ h3 bar ဆိုပြီးဖြစ်သွားတယ်လေ h ဘုံရောနော် xn bar ဘာဆက်တဲ့ n ဒီအတွက်ဆိုနောက်တစ်ခါ total mass ကြောင့်လည်းဒီလိုပဲ system 1မှာရှိတဲ့မုံအားလုံးပေါင်းရဲ့စုစုပေါင်း total mass က m1 system 2မှာရှိနေတဲ့မုံစုစုပေါင်းရဲ့ mass က m2 အဲ့တော့ system က n အရေအတွက်ရှိတယ်ဆိုတော့ system n အရေအတွက်အတွက်နော် n ရောက် system တစ်ခုရဲ့ mass စုစုပေါင်းက mn နော်အဲ့လိုမျိုးရှိနော်အဲ့တော့အဲ့ဒီဟာတွေအားလုံးဒီတဲ့ proof တက်တည်ပြပါcenter of mass of all the system เนาะခုနကအမှုံအစုဝေးဒီတကအမှုံနေအများကြီးပါတော့ system bar energy အတွက်เนาะအဲ့ဒီအရေးအတွက်ရ center of mass ကိုရှာပြရเนาะ system နေအများကြီးရ center of mass ကိုရှာပြမယ်เนาะဒါအဲ့ဒါကိုရှာမဲ့ပုံစံနည်းပြီးတဲ့ဒီဟာဖြစ်ချောင်းပေါ့เนาะအဲ့တော့ဒါလေးကိုချိန်ပါပါလို့ထားတယ် x bar လို့ထားတယ်เนาะအဲ့တော့ system အားလုံးရဲ့ဘဟုချက်က x barနော် h by equal to the m1 h1 bar plus m2 h2 bar plus mn xn bar by m1 plus m2 plus mn ဖြစ်ကြောင်းဆိုရဒီ equation ဖြစ်ကြောင်းသူကတက်တည်ပြခိုင်းတယ်ဟုတ်ပါဘူးဘာလို့မလဲ proof လုပ်ရတယ်ပေါ့အဲတော့ proof လုပ်တာလုပ်တယ်လေးပါခုနကအမှုံနှမုံစဉ်းစားရတဲ့အချိန်ကျတော့တွေ့လာဟုတ်ပြီနော်အဲတော့ system 1မှာရှိနေတဲ့အပုံအရေးအတွက်အလုံးကိုစဉ်းစားတာကသူတို့ရဲ့ mass တွေကအမှုံ1အတွက်ဆိုရင် m1 1ဆိုတာအမှုံ system 1အတွက်เนาะ mass number 1အမှုံ number 1เนาะနောက်တစ်ခါအမှုံ number 2အတွက် m1 ဆိုတာ system 1မှာရှိနေတော့အမှုံ number 2အတွက် mass က m12 เ
အဲ့လိုနေရာဖြင့် m m1 m ပေါ့ရှင်မယ်နောက်တော့ဒီလိုပဲဒီရလဲသူတို့ရဲ့ vector ပေါ့နော် distance ဒီ radius vector ကလည်းပါရှင်လဲ h11 bar h12 bar ဒါအမုံနံပါတ်1အတွက် system 1ရဲ့အမုံနံပါတ်1အတွက် system 2ရဲ့အမုံနံပါတ်2နော်အဲ့လိုပဲ system 1ရဲ့အမုံနံပါတ်1အဲ့လိုပဲ system 2မှာရှိနေတဲ့အမုံနံပါတ်1ရဲ့နော်1ရဲ့ mass ဒီ m21 system 2မှာရှိတဲ့အမုံနံပါတ်2ရဲ့ mass ဒီ m22 အဲ့လိုပဲ system 2မှာရှိတဲ့အမုံနံပါတ်1ရဲ့ radius vector က h21 ပါ system 2မှာရှိနေတဲ့အမုံနံပါတ်2ရဲ့ radius vector က h22 ပါအဲအဲ့လိုအားဖြင့်ဒီဒီရှိကြတယ်အဲကျတော့ system 1ရဲ့ center of mass ကိုအရင်ရေးမယ် system 1ရဲ့ center of mass ကိုရေးမယ်ဆိုတော့ပထမဆုံးအမုံရေးအတွက် n ရေးအတွက်ရှိတယ်ပေါ့ဒီနောက်နော်နှစ်မုံပဲရေးမယ်ရှုပ် m1 h11 ပါလက်ဆုံးတမလားဒီနောက်မှာ1ကျန်ရဲ့ m11 နော် m11 h1H11 bar less M12 H12 bar တော်တယ်တော်တယ်ဒါ n ရေးအတွက်ရှိအဲ့တော့နောက်က M1 နဲ့ M2 နဲ့เนาะ M11 နဲ့ M12 နဲ့ပေါင်းမယ်ပေါ့ဒါလေးကျန်ခဲ့ပြီเนาะ M11 နဲ့ M12 နဲ့ပေါင်းเนาะအဲ့လိုပဲပေါင်းလိုက်တော့ဒီမှာ M1 H1 bar less M2 M1 H2 bar เนาะ M1 H2 bar ရမယ်နောက်တစ်ခါကျဒီမှာပါရမယ် total ဆိုတော့ mg1 ညာဟုတ်ပြီเนาะ mg1 ရမယ်အဲ့တော့နောက်တစ်ခါကျဒီမှာ m2 system 2အတွက် h2 ပါ center of mass ကိုရှာမယ်အဲ့လိုပဲ m2 m1 m21 h21 ပါ plus m22 h22 ပါနောက်တစ်ခါ m21 h22 m22 ပေါ့เนาะအဲ့တော့သူ့ကိုခြုံရိုက်တော့အပေါ်ကဒီတိုင်းပြန်ရင်းเนาะ M21 M21 H21 ရဲ့နောက်ကပါလဲ M22 H22 ရဲ့เนาะအောက်ကတော့တိုတယ်ပေါ့လိုက်တော့ M2 เนาะကဲအဲ့တော့ဒီမှာကြည့် MXN အတွက်เนาะ N ရေ N system အတွက်เนาะ center of mass ကိုရေးတော့ HN ပါအဲ့တော့ MN XN1 ပါအဲ့တော့ဒါလေးကအမုံနံပါတ်1အတွက်เนาะ N မှာရှိနေတဲ့ M NN1 ပေါ့တကယ်တော့ဒါကြည့်နော်ရှင်းနေ1လေးချက်မယ်နောက်က MN2 HN2 အဲ့တော့ NM1 MN1 HN1 MN2 HN2 ဒီက MN1 နဲ့ MN2 ပေါ့လိုက်တော့ပလိုက်ရတယ် MN ညာ MG ဖြစ်တယ်ကဲသူတို့အားလုံးပေါင်းပြီးတော့ပြန်ရမယ် center of mass ပဲအဲ့တော့ center of mass ဒီ system အားလုံးတဲ့ center of mass H ပါဖြစ်တယ်နော်အဲ့တော့ဒီဟာပြန်ကူးပေါ့ဒီဟာဒီသုံးခုကူးပြီးတော့မှအလဲမှာပေါင်းလက္ခဏာနဲ့ရေးနော်အဲ့ပြန်ကူးရေးပေါင်းလက္ခဏာနဲ့ရေးလိုက်တယ်အဲ့တော့ဒီနားကြမှာသူကလာရှောက်တယ်ဒါလေးကဘာဖြစ်မှာလဲဒါလေးဒီခုနဒီမှာပြောပြီးတာ m1 ဖြစ်တယ်နော် m1 ဖြစ်တယ်ဒီခါလေးရေးမယ်ဒါလေးကဘာလဲ mg2 ဖြစ်တယ်ဒါလေးကဘာလဲ mgn ဖြစ်တယ်ဟုတ်တယ်မလားဒီသုံးခုပေါင်းပြန်နော်အဲ့တော့ပေါင်းလိုက်တော့ဒီမှာပြန်ရေးလိုက်တော့ဘာရမလဲဒီ mass တွေကိုကျတော့ဘာနဲ့ထားမလဲ total ဆိုပြီးတော့မှရေးလိုက်တော့ဘာရေးမလဲเนาะဒီဟာအားလုံး total ဆိုပြီးရေးလိုက်တော့ m1 h1 ပါเนาะ total ဆိုလိုက်တာလေ m1 h1 ပါဖြစ်သွားတယ်နောက်တစ်ခါဒီဘက်ကကျတော့ဘာလဲ total ဆိုလိုက်တော့ m2 h2 ပါဒီမှာ total ဆိုလိုက်တော့ mass တွေ total ဆိုလိုက်တော့ mn hn ပါเนาะအဲ့လိုပဲဒီမှာ mass တွေအားလုံးဆိုလိုက်တော့ m1 plus m2 plus mn ဆိုပြီးအဲ့တော့သူက equation ကရေးထိုင်တာလေ system and ရေးအတွက်ရှိတဲ့ system g ရဲ့ center of mass ရတယ်။ဟမ်မနော်။ဒါနည်းနည်းတော့မျက်စိလည်လို့ရှိတယ်။ဒါပြန်ရေးရမယ်ပေါ့နော်။အဲ့တော့ဒီနားမှာပဲဒီနားမှာရေးလိုက်လည်းရတယ်။ဒါက m1 h1 ပါ။ m1 h1 ပါ sorry H1 ပါ H1 ပါနော်ဒါ H1 ပါနဲ့ M1 H1 ပါ mass တူလုံးနဲ့မြောက်တော့နော်ဒါဒါမရေးလဲရပါတယ်ရနေပဲတော့နော်ကြည့်ရမယ်နော်ဒါလေးနောက်ပြသွားနော်ဒါလေးကတော့နမူနာပုံစံပါကြည့်ရနောက်တစ်ခုကြည့် system of particles ပဲဒီကပြောရမှာလဲပုံစံအတွက်နဲ့ရှာ
ဥစ္စာတော့ကြောင့်ပါပေးထားလဲဆိုရင်ဒီကဒီမှာ three particle of masses four to six respectively မုံနဲ့သုံးမုံရဲ့ the mass တွေက၄ရဲ့၂ရဲ့၆ရဲ့ဖြစ်တယ်နော်အမုံသုံးမုံအဲ့တော့၄ကအမုံ၁ပေါ့၂ကအမုံ၁၆ကအမုံ၃လို့အဲ့လိုထားမယ်ပေါ့ mass နော် respectively ဆိုတော့လေအမုံ၃မုံအဲ့ရှေ့ဆုံးက R1 ရှေ့ဆုံးနဲ့တွဲမယ်အဲ့တော့အမုံနဲ့4 kg mass ရှိတဲ့အမုံလေးအတွက်နော်4ရှိတဲ့အမုံလေးအတွက်ပေါ့သူ့ရဲ့ radius vector လေးက R1 ဖြစ်တယ် R1 က pi d angle minus 2d square j cap and 3d minus 2 k cap ဖြစ်တယ်ဒါလေးက R1 R2 ကကြောင့်အမုံနံပါတ် 2 အတွက်နော် 2d minus 3 angle plus 12 minus 5d square j cap plus 4 plus 6d minus 3d 2 k cap ဖြစ်တယ်နော်ဒါလေးက radius vector 2နောက်တစ်ခါ R3 ကကြတော့အမုံနံပါတ်6အမုံ6အတွက်နော် 6 ရှိတဲ့ mass ရှိတဲ့အမုံအတွက် 2d minus 1 i cap plus d square plus 2 j cap plus minus d 2 k cap နေရာလေးရှိတယ်တဲ့ R ရနော် where t is time ကိုပြောတာဖြစ်တယ်တဲ့အဲထဲမှာ t လေးတွေပါတာကနော်အခုဒီ radius vector ထဲမှာ t လေးတွေပါနေအဲ့ဒါက time ကိုညွှန်တာပါနော် find the velocity of the center of mass နော်အဲ center of mass ရဲ့ mass မှာရှိနေတော့အမုံနော်ဒီ center of mass အမှတ်မှာရှိနေတဲ့နော်အမုံလေးရဲ့ radius အမုံလေးတွေရဲ့ radius ကိုရှာပေးမယ်နော်အဲ့တော့ t equal to ကမှာထားပြီးတော့တွက်မယ် radius ကိုရှာရခြင်းညာရင်အောက်ပါ velocity ကိုရှာပေးမယ်တဲ့ velocity ကိုရှာရခြင်းညာရင် t equal to 1 လို့ထားပြီးတော့တွက်မယ်တဲ့ time နဲ့နော်အဲ့တော့ဒီမှာပထမဆုံးကြည့်ကျဲရဲ့ radius vector ဆိုတာဘာလဲဆိုရင်ကျေရဒီ xyz coordinate နဲ့နော် coordinate နဲ့အမုံလေးတည်ရှိနေတဲ့ဒီ center of mass ဆိုတဲ့ c နဲ့ဂျာမှာရှိနေတဲ့ပါပဲလေအကွာဝေးကိုပြောတာနော်အကွာဝေးကိုပြောတာဒါလေးပါပဲလဲဆိုရင် radius vector လေးကိုပြောပြရတယ် displacement ဟုတ်ပြီနော် displacement ကိုပြောတာဖြစ်တယ်အဲ့တော့ displacement ကိုပြောတာဖြစ်တော့ तू ကအခုကမေးတာ velocity ကိုမေးတော့ဒီ center of mass ရဲ့အကွာဝေး displacement ကိုရပြီဆိုရင်ကျတော့ဘာကိုဆက်တွဲလို့ရလဲ velocity ကိုဆက်တွဲလို့ရတယ် velocity ဆိုတာဘာလဲ velocity ကိုလိုချင်ဘယ်လိုရှာရမလဲ displacement နဲ့ velocity ရဲ့ဆက်တွဲကြဘယ်လိုရှာဟမ် velocity ဆိုတာ hello velocity ဆိုတာဘာလဲမမမီတော့ဘူး action ဟဲ့ velocity ဆိုတာ v equal to d by t v equal to s by t ဒါမှမဟုတ် d by d ဒါမှမဟုတ်လဲဟိုပါလဲဟို r by d ပေါ့ထားပါဦးเนาะအဲ့တော့နောက်တနည်းအားဖြင့်ပြောမယ်ဆိုရင်ဥပဒါအတန်းကြီးသွားပြီဆိုတော့လေ velocity equal to ဒီပါလဲ velocity v vector equal to ဒီ rate of change of displacement ဖြစ်တယ် dr vector by dt ဖြစ်တယ်เนาะအဲ့တော့ rate of change နဲ့သွားတယ်เนาะအဲ့တော့ velocity v ဒီ rate of change of displacement ပြောင်းလဲခြင်းက velocity ဖြစ်တယ်နော်ဒါမှမဟုတ် distance ပြောင်းလဲခြင်းက velocity ဖြစ်တယ်ပေါ့ rate of change တော့ distance ပေါ့နော်အဲ့တော့ဒီမှာ dr vector by dt ဆိုပြီးတော့ကျေရွာ t နဲ့ဟိုပေါ့နော် r vector ကိုတစ်ချိန်ရှိပ်ပေးရ derivative ယူပေးရအဲ့ဒါမှကျေရွာဒီပြုလို့ခြင်းနဲ့ velocity ပေးရနော်အဲ့တော့ရလာတဲ့ velocity မှာတစ်ချိန်ပေါ့ t နဲ့တစ်ချိန်ရှိပ်ပေးမှပြီးတော့ပါရမလဲသူ့ရဲ့ displacement ဟိုကပါလဲ t တန်ဖို့အစားသေးတယ် velocity ရဲ့ပမာဏအတွက်နော်အဲ့ဒါ velocity vector လေးကိုနော်အဲ့တော့ဒီမှာတဲ့ကျတော့နော်ဒီ unit vector ရဲ့မှာကျတော့ဒီမှာ i cap j cap k cap နဲ့ပါတယ်လေ i cap j cap k cap i cap j cap k cap နဲ့အဲ့ဒါတွေကပါဒီ radius vector လေးမှာပါနေတဲ့ဒီ i cap j cap k cap တွေပါပြောရလဲဒီလား i cap j cap k cap နေနေရာပါလဲဆိုရင်အင်ကက်ဆိုတာ x ဝင်ရောကိုနှစ်ကိုစားပြုသော unit vector လေးဖြစ်တဲ့အင်ကက်နော်တဲ့ unit ရဲ့ကိုစားပြုတဲ့ vector မျိုးလေးဖြစ်တဲ့ j ကက်ဆိုတာ y ဝင်ရောရဲ့ကိုစားပြုတဲ့တဲ့ unit vector ကိုရည်ညွှန်းတာဖြစ်တဲ့ k ကက်ဆိုတာ x ဝင်ရောအဇဝင်ရောကိုစားပြုတဲ့တဲ့ unit vector လေးဖြစ်တယ်အဲတော့ k ကက်တွေကိုချိန်ကကြည့်မယ်ဆိုရင်ဇဝင်ရောမှာသွားကြည့်ရမယ် j ကက်ဆိုရင် y ဝင်ရောကိုပြောတာအင်ကက်ဆိုရင်ပါလေ x ဝင်ရောကိုပြောတာဟုတ်ပြီနော်အခုကဒီအမုံလေးရဲ့ center of mass ကြီးကနော်ဒီ xyz ဝင်ရိုးသုံးခုလုံးနဲ့တက်ဆိုင်တဲ့ radius vector လေးနဲ့သူကပေးတာဟုတ်ပြီနော်ကဲအဲ့တော့ပထမအဆုံးချက်က radius vector ရှာတဲ့ပုံလေးကြီးရေးလိုက်မယ်ပေါ့ r vector equal to
summation of I equal to 1 to n m i r i vector by summation of I equal to 1 to n m i ဆိုပြီးတော့ကျွဲရှာတော့ဒါမျိုးစဉ် m အကြီးကိုတန်းရတာပေါ့နော်ဒါပေမဲ့အဲ့ဒီ m အကြီးဒီဒီတန်ဘိုးလေး၃ခုပေါက်ခိုင်းတယ်ဆိုတော့ကိုကသိရမက်စ်တွေအားလုံးပေါက်ခိုင်းတာနော်အဲ့တော့ r vector ဆိုတာ displacement ဖြစ်တယ်အရင်ဆုံး displacement ရှာရမယ် center of mass ရဲ့ displacement ရှာမယ် radius ရှာရပြီဆိုတော့မှအဲ့ဒါ velocity ပြောင်းနော်ကဲပြမအောင်ဆုံးသူကပြောတာအမုံလေးရဲ့ mass က mi ဆိုတော့ mi လိုက်တယ် r by နဲ့ပါလို့မလဲပြ r1 နဲ့ပြအဲ့တော့ r1 တက်မို့ထိုက်လိုက် plus အမုံနံပါတ်ဒုတိယအမုံလေးက2 mass ကနံပါတ်2 r2 လေးကထိုက်လိုက်တယ်နောက်တစ်ခါ plus အမုံနံပါတ်3လေးက6နော် mass ကဒါ r3 လေးကိုမြောက်လိုက်ပြီးတော့တို့ရဲ့4ရဲ့2ရဲ့6ရဲ့ mass တွေအားလုံးပါလို့မလဲပေါင်းမိမယ်နော်အဲ့တော့4 2 6ပေါင်းလိုက်တော့12ရတယ်အဲ့တော့ဘိုင်ခံနေရတာဒီမှာမြင်ရတာရှုပ်လို့1 by 12ဆိုပြီးအရှိကိုထုတ်လိုက်ထုတ်ပြီးတော့ဒီကအပေါ်ကဂိမ်းမျိုးတခါလဲပေါင်းမယ်ကဲအဲ့တော့ကြည့်ဝင်မြောက်4ကိုဒီထဲဝင်မြောက်မယ်2ကိုဝင်မြောက်မယ်6ကိုဝင်မြောက်မယ်အားလုံးနဲ့သက်ဆိုင်တယ်နော်မြောက်ပြီးလို့ရှိရင်အဲ့မှာဘာရလာမလဲသက်ဆိုင်ရာအင်ကတ်တန်ဖိုးတွေနဲ့ခြေကတ်တန်ဖိုးတွေခြေကတ်တန်ဖိုးတွေရလာရလာတဲ့နေရာမှာ तू ကတူတဲ့ direction ပဲပေါင်းဝင်ရှင်မတူတဲ့ direction ပေါင်းဝင်ရဟုတ်ပြီနော်အင်ကတ်ဖိုင်ကတ်ချင်းပေါင်းမယ်ခြေကတ်ချင်းပေါင်းမယ် K ကတ် K ကတ်ချင်းပေါင်းဟုတ်ပြီနော်အဲ့လိုပဲတူတဲ့ direction တွေပဲပေါင်းခွင့်ရှိတယ်လို့ constant constant နဲ့ပေါင်းဂိမ်းကြီးဂိမ်းလေးနဲ့ပေါင်းတယ်ထက်ဂိမ်းထက်ဂိမ်းနဲ့ပေါင်းဒါကတော့သိပြီလားဟုတ်တယ်မလားတီကျုနဲ့တီနဲ့တော့ပေါင်းလို့မရအောင်လေတီကျုဆိုတီကျုရှိတယ်ပဲပေါင်းเนาะဒါတွေကတော့ခြေခံတင်ချမှာတင်ပြီလားเนาะအဲ့ဒါတွေအားလုံးပေါင်းမယ်အဓိကအင်ကက်ခြေကက်ခြေကက်ဒီတူရပဲပေါင်းဝင်ရှိဟုတ်လားเนาะဒီဟုတ်ပြီเนาะကျောင်းဆိုလေးပင်ရောရအောင်ကဲအဲ့တော့ဒီမှာကြည့်မယ်เนาะဒီမှာလေ၄ကပထမဆုံးဒီလိုစဉ်းစားလိုက်မယ်เนาะ၄နဲ့၅နဲ့မြောက်တော့20เนาะ 20g အင်ကက်နောက်တစ်ခါဒီမှာဝင်လိုက်တော့ဒါက 4d minus ဒါလဲ6เนาะ i gap အဲ့တော့ t ချင်းဒီမှာ minus 6ပို့လာတယ်တခုရင်ပေါင်းရမယ်เนาะဒါလေးက minus 6ပို့လာတယ်ဒါလေးက minus 6 okay အဲ့တော့ဒါလေးက minus 6เนาะ minus 6ဒီရရှိမယ်ဒီရကြဘယ်လောက်လဲ 4d နဲ့ဒီမှာအဲ့လေ၄၄၂၀ဆို20နဲ့ဆိုဘလောက်တည်ရမှာ 24d ပေါ့နော်ပေါင်းပေါင်းချင်းမလို့ဒီတိုင်းပေါင်းလိုက်ရမှာမှန်တယ်နော်နောက်တစ်ခါဒီဘက်ကိုပတ်ကြည့်မယ်၃ခုရှိတာအဲ့တော့ဒါက6နဲ့လျာ7 12d ဒီဘက်က minus 6နော် 12d နဲ့ minus 6ဖြစ်တယ်အဲ့တော့ 12d ထပ်ပေါင်းလိုက်တော့ဒီမှာဘလောက်ဖြစ်သွားလဲ24ကို7နဲ့ထပ်ပေါင်းလိုက်တော့ဘလောက်လဲ24ကို7နဲ့ထပ်ပေါင်းလိုက်တော့ 36d ရပါတယ်နော်အဲ့တော့36d နောက်တစ်ခါဒီက minus 6ရယ်ဟိုဘက်က minus 6ရယ်ပိုင်းတော့ဘလောက်လဲ36d ရယ် minus 12ရယ်နော်အဲ့တော့ဒီမှာ 36d minus 12ဝင်ပိတ်လိုက်တဲ့ i cap ကဲ j cap ကိုကြည့်မယ် j cap ကလည်းဒီမှာပဲ4နဲ့48နော် 8 minus 8d square နော် minus 8d square ဒီမှာကြည့်မယ် j cap နော် j cap ကဘလောက်လဲစနစ်နဲ့လျာ24 2 5လျာ30အဲ့တော့ minus 10d square အဲ့တော့ဘလောက်10နဲ့2နော်10နဲ့ဘလောက်လဲဒီဘက်က8နဲ့ပေါင်းလိုက်တော့ဘလောက်လဲ8နဲ့10နဲ့18ဆိုတော့18ပေါ့နော် 18d square ရအဲ့တော့ဒီမှာကြည့်နော်ဒီမှာ6နဲ့ဒီက d square မှာတော့ 6d square 18နဲ့က 6d square ကိုလုပ်မယ်ဟိုက minus ဟလားတက minus d square minus 18d square တဲ့ဒီက plus 6d square ဆိုတော့ minus 12d square ချက်မယ်နောက်တစ်ခါကျတော့ဒီဘက်မှာညှိုက်တာဘယ်လောက်လဲ2စနစ်နဲ့ညာ24ဒီမှာဘယ်လောက်လဲ6နဲ့ညာ7ဆိုတော့24နဲ့7နဲ့ပေါင်းတော့36ရမယ် j ကပ်ဟုတ်ပြီနော်အဲ့လိုနေရာပြင် k ကပ်လေးကိုလည်းဝင်ပေါင်းပြီးတော့ညှိုက်လိုက်တာ k ကပ်ကဘယ်လောက်ရလဲ 24d minus 12d ရတယ်ဟုတ်ပြီနော်အဲ့တော့အဲ့တော့ရပါပြီအဲ့လေးကဒါလေးကပါလိမ့်မယ် r vector ရဲ့တန်ဖိုးလေးဖြစ်တယ်နော် r vector ရဲ့ equation လေးရရလာတဲ့ r vector ရဲ့ equation မှာသူကဒါ center of mass ရဲ့နော် center of mass ကိုပေးတဲ့ equation ကို radius vector လို့အဲ့တော့ velocity ပြောင်းမယ်တဲ့ velocity ကိုပြောင်းမယ်ဆိုတော့ဘာလုပ်မလဲတစ်ချိန်ရှိတ်နော် dr vector ကိုတစ်ချိန်ရှိတ်မယ်ဆိုတော့
equal to တကယ်ပြောတယ် b equal to ပါတယ် b b vector equal to က dr vector by dt အဲ့ဒီ dr vector by dt ကိုကျွန်တော်နောက်တစ်နေရာပြန်ပါရေးနိုင်တယ် r dot dot เนาะ dr vector by dt ဆိုတာအာဗက်တာလေးပေါ်မှာအာပေါ်လေးမှာဒေါ်လေးတစ်လုံးနဲ့ရေးချင်ပြီးဒီပိုင်းဒီတည်းရဲ့ကိုစားပြုတယ်နော်အဲ့တော့ဒါနဲ့အတူတူပဲဖြစ်တယ်နော်အာဒေါ်ဗက်တာဖြစ်တယ်နော်အာဒေါ်ဗက်တာ equal to ဆိုတာ v ကိုပြောတာ loss ကိုပြောတာဖြစ်တယ်အဲ့တော့1 by 12ကဒီတိုင်းသား t နဲ့ရှိမ့်မယ်လို့ပြောတယ်လေအဲ့တော့ t နဲ့ရှိမ့်မယ်အဲ့တော့ t နဲ့ရှိမ့်တယ်ကဲရှိမ့်ရင်မလို့ရမှာရှိမ့်တဲ့ပုံစံမြတ်ပါတယ် t နဲ့ရှိမ့်တော့36 D ကိုရှိရင်ဘယ်လိုရမှာလဲ3 3 36 D ကိုရှိမှာလေ3 T ရှိတယ်ဆိုရင်သူကလေပါဝါရှိချတစ်ခုရှော့နော်ပါဝါရှိချတစ်ခုရှော့နော်ပါဝါရှိချတစ်ခုရှော့ရှော့ဆိုတော့ကျတော့ T square T ရဲ့ပါဝါဘယ်လောက်လဲ1ဝမ်းကိုရှေ့ကြတော့36ပဲညောင်းလိုက်တော့เนาะ36နဲ့ဝမ်းနဲ့လိုက်တော့ t ကိုတစ်ခုရှော့လိုက်တော့ t ပါဝါ0 t ပါဝါ0ဆိုတော့ဝမ်းနဲ့နေတယ်အဲ့တော့ဒီမှာ t မရှိအောင် constant ကိုရှေ့ရင်0ညာเนาะ t မရှိလို့ t မရှိရင်0သူကရှေ့လို့ညာဒီ constant ကိုရှေ့ရင်0ပါဝါရှိရင်ပါဝါရှိချတစ်ခုရှော့เนาะအဲ့တော့ဒီမှာ constant 0ဆိုတော့36ပဲကျန်တယ်ခြေကပ်ကိုတော့เนาะခြေကပ်မှာ t square အဲ့တော့ပါဝါကိုရှေ့ချလိုက်တယ်နှစ်ကိုရှေ့ချလိုက်တော့7စနစ်နဲ့မြောက်မယ်နဲ့စနစ်နဲ့ည24အဲ့တော့ -24 t ကိုတစ်ခုလျှောက်လိုက်တော့ t square ကပါကျန်တယ်ပါဝါတစ်ခုလျှောက်တော့ t ကျန်တယ် t ကျန်တော့ဒီမှာ 24t ဟုတ်ပြီနော်အဲ့တော့ -24t j ကပ် k ကပ်ကိုသွားမယ် 24 t ကိုတစ်ခုလျှောက် t ကပါဝါ1လေရှေ့ကိုကြိုက်တော့1နဲ့24မြောက်တော့24ပဲ t ကကြတော့တစ်ခုလျှောက်လိုက်တော့ t ပါဝါ0 e ပါဝါ0က1ဆိုတော့ t ပြောက်သွားတယ် constant ကိုရှင်းရင်0 constant ပါအဲဒီမှာ t ချု t ချုဆိုတော့3လေးကိုပါလို့မလဲအရှိချရှင်းကြရတော့စနစ်နဲ့3နဲ့တော့ပါလို့လဲ36လေးအနှုတ်ကပါပြီဒါ t ပါဝါ t ပါဝါ3ကိုတစ်ခုရှင်းရတော့ t ပါဝါ2 t square ရမယ်နော်အဲဒါလေးက velocity ရတယ်နော် velocity ကိုပေးတဲ့ equation လေးဖြစ်တယ်နော် velocity vector လေးဖြစ်တယ်အဲတော့ velocity vector လေးမှာပါတယ် t equal to 1လို့အစားသွင်းပြီးတွက်မယ်နော်အဲ t ရရှိတဲ့မြန်နေရာတွေကို1စသည်ပြီးတွက်မယ်တွက်လိုက်တဲ့အချိန်မှာဘာရပါလဲ36 i gap 24 j gap နဲ့12 k gap ဆိုရရနော်ဝမ်းမဲစသည်တော့အကုန်လုံးကပြတ်လေနှစ်ချက်ပြည့်ရဲ့ဝမ်းမဲပေါ့နော်အဲ့တော့အဲ့မှာ12နဲ့လိုက်စားလိုက်တော့မလိုက်ရဘူးလေစနစ်3နဲ့36ဆိုတော့3 36ဆိုတော့3 i gap 24ဆိုတော့ -2 j gap 12ဆိုတော့ -1 k gap l k gap အဲ့ဒါလေးတွေပါလေ velocity r vector လေးကိုတွေးတယ်เนาะ equation လေးဖြစ်တယ်ဒါလေးရအဲ့တော့ဒီဟာလေးကိုသူကရှာခိုင်းလို့ပါအဲ့မလို့ရလားခလေးတို့ဒါလေးမရတာရှင်းပြောเนาะ integration ဟို differentiate လောက်တာဟုတ်တာ differentiate က power ရှေ့ချတခုလျှော့เนาะ derivative လောက်ရင် constant ကိုရှေ့ရင် 0 power ရှေ့ချတခုလျှော့သမီးနော်သမီးမယ်နော်သာဖို့ပါအဲ့တော့ example 3.3မှာတဲ့ find the center of mass of a uniform semi circular wire wire ကျိုးလေးကိုတဲ့ uniform semi circular ပုံစံမျိုးကိုွေးထားတယ်စက်ဝိုင်းကြမ်းပုံနော်အဲ့ဒီ wire ကျိုးလေးရဲ့ radius ကဘယ်လောက်ရှိလဲ b ရှိနော် radius b ရှိတော့ radius b ရှိတော့ကွေးနေတဲ့ wire ကြိုးလေးရဲ့เนาะစက်ဝိုင်းကြမ်းပုံကွေးနေတော့ wire ကြိုးလေးရဲ့ uniform ဖြစ်နေတယ်အဲ့ဒီကြိုးလေးတစ်ခုလုံးကအစနဲ့အဆုံး uniform density တူတူပဲအထူအပါအတူတူပဲလို့ပြောအဲ့ဒီကြိုးလေးရဲ့ center of mass ကိုရှာပေးမယ်ကဲအဲ့တော့ကျွန်တော်ကဝတ္ထုတစ်ခုရဲ့ center of mass ကိုရှာတော့မယ်ဆိုရင်အဲ့ဒီဝတ္ထုကိုကျွန်တော် xy coordinate လေးပေါ်မှာတင်လိုက်မယ်တင်မြင့်တို့ဘာလို့မလဲခောက်ရိုးချိုးကြည့်เนาะခောက်ရိုးချိုးကြည့်မယ် symmetric လုပ်ကြည့်မယ်ခောက်ရိုးချိုးလိုက်တော့ဒီပုံလေးရကျေရော center of mass ကဒါလေးက x ဝင်ရိုးဖြစ်တယ်ဒါလေးက y ဝင်ရိုးဖြစ်တယ်အဲ့တော့သူ့ရဲ့ center of mass ကခောက်ရိုးထိုးလိုက်တော့เนาะအလဲကောင်ခောက်ရိုးလေးကဘယ်နားမှာသွားဖြစ်လဲဘယ်ဝင်ရိုးပေါ်မှာသွားဖြစ်နေလဲဟမ်
အလေအလေကောင်ခောက်ရိုးလေးကဘဲဝင်ရိုးပေါ်မှာဖြစ်နေတယ်လို့စဝိုင်းညံလေးကိုခောက်ချင်တယ်နော်တဝက်တိတိခောက်ချင်တယ်ဆက်မက်ထရစ်ဆိုအလေတဲ့တဲ့ကိုချိုးပြီးခောက်ချင်ခောက်ချင်တော့ဘယ်နားမှာရှိစန်တာမက်စ်ကဝိုင်းဝိုင်းဝင်ရိုးပေါ်မှာရှိနေတယ်ဟုတ်ပြီနော်အဲ့တော့ဒီခောက်ရိုးချိုးလိုက်တဲ့ဒီဝိုင်းဝင်ရိုးပေါ်ဒီဝိုင်းဝင်ရိုးဒီဒါစန်တာမက်စ်ရှိမဲ့နေရာလေးပဲဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီနေရာလေးလောက်မှာရှိမှာပေါ့နော်ဒါပေမဲ့အဲ့ဒါကသူကဒီတိုင်းပြောလို့စခေါရိုးချိုးပြရတဲ့တန်းပြောလို့မရဘူးပုံစံကိုတွက်ခိုင်းတာဆိုတော့နော်ဒီ center of mass of the wire mass be on the y axis နော်အဲ့တော့ဟိုဒီ wire ချိုးလေးရဲ့တဲ့ center of mass က y ဝင်ရိုးပေါ်မှာရှိနေမှာဖြစ်တယ်နော်ဟင် y ဝင်ရိုးပေါ်မှာရှိနေမှာဖြစ်တယ်နော်ကဲအဲ့တော့ပြီးတော့အဲ့ဒါကြောင့်မလို့တဲ့ x ဝင်ရိုးကတော့0ဖြစ်တယ်ဟုတ်ပြီနော်ကျေရွတ်ဒီမှာ x y အဲ plane လေးပဲရှိတာလေ y ဝင်ရိုးပေါ်မှာရှိမှာဆိုတော့ x ဝင်ရိုးပါရှိနေ center of mass က0ပေါ့ကဲဟုတ် if sigma is the mass by unit လေဒါဒီမှာ mass by unit လေကို sigma နဲ့ပဲတွက်မယ်နော်ဒါတကယ်တော့ကိုယ်အစဉ်နေရာဒါတိကရည်ညွှန်းချက်ပြောလို့ပဲနော် sigma နဲ့ပြောပြောမြူနဲ့ပြောပြောနော်အဲ mass by unit လေလို့ထားမယ်နော် length of the wire ဖြစ်မယ် then if ds represent an element of arc နော်အဲ့တော့ဒီမှာအဲ့တော့အဝန်းပိုင်းလေးခန့်ဆောင်ထားတဲ့နော်အဝန်းပိုင်းလေး DS ရဲ့တန်ဖိုးကပမာရှိမလဲဆရာက D wire ကျိုးလေးကဒီကနေစပြီးတော့ပတ်တာနော်ဒီကနေစပြီးတော့ဒီနေရာကြီးရောက်နော်အဲ့တော့ဒီဝန်းပေါ့ဒီဝန်းဆက်ဝန်းချန်လေးအဲ့ထဲမှာမှချန်တော့ကတီတာတောင်းလေးခန့်ဆောင်ထားတဲ့အဝန်းပိုင်းလေးကဒီဟာဖြစ်တယ်နော်အဲ့တော့ဒီတီတာလေးကိုမှချန်တော့ဘာလုပ်မလဲအပိုင်းသေးသေးလေးထပ်စိတ်လိုက်တော့ဒီတီတာဖြစ်တယ်နော်ဒီတရားဆိုအပိုင်းသေးသေးလေးစိတ်ထားဖြစ်နော်အပိုင်းသေးသေးလေးစိတ်ထားတော့တီတာတောင်းလေးခံဆောင်နိုင်တဲ့ဒီအစအဆုံးဒီ S ဖြစ်တယ်နော် S ဖြစ်တဲ့တီတာအပြည့်အတွက်ဒီတီတာသေးလေးအတွက်ဆိုတော့ S ကိုလည်းချက်တော့ပိုင်လိုက်တော့ DS ဖြစ်တယ်နော်ဒါလေးက DS ဖြစ်တယ်ဒီအပိုင်းလေးအတွက်အတူလေးအတွက်နော်ဒါလေးအတွက်ဒီကနေကြည့်ကြည့်အပေါင်းလေးက DS ဖြစ်တယ်နော် radius ကဘာဖြစ်လဲ B ဖြစ်တယ်တဲ့သူကပေးထားနော် radius က B ဖြစ်တယ်ကဲအဲ့တော့သူ့ရဲ့ပုံစံမှာတဲ့ကျတော့ဘာတွေ့ရမလဲကျတော့အခုကဒီက wire ဂျိုးလေးပဲမို့လို့ကျတော့ wire ဂျိုးလေးရဲ့အလျားနဲ့တွေ့မယ်အဲ့တော့ဒီမှာ volume integral နဲ့သူကသွားထားတယ်ကျတော့ volume integral နဲ့ volume integral နဲ့မသွားရင်လည်းဘာနဲ့သွားမလဲ integration နဲ့ပဲသွားရင်အလျားနဲ့ပဲနော်အဲ့ဒါကတော့ volume integral နဲ့သွားမယ် set y ကျဲဆိုတော့ဒီချိန်က reference 0ဒီချိန်ရမှာပါလေလောက်ကွာဝေးရှိတယ်ပိုင်ကွာဝေးရှိဟုတ်ပြီနော်အဲ့တော့ဒီမှာကြည့်ရအောင်ဒီ ds လေးဒီဘာနဲ့ညီလဲဆိုရင် ds equal to b d တရားနဲ့နော် b နဲ့ d တရားနဲ့ညလိုက်တာနဲ့တူတယ်ဒါလေးကဘာလဲဆိုရင်ကျတော့ one by s လေးဒီဘာနဲ့ညီလဲ s equal to အရင်တော့ကလေ s equal to ဘာလဲ r တရားနဲ့ညီလဲလို့ကျတော့ဆက်သွယ်ချက်လေးရှိတယ်ပြီနော်ကျတော့ linear နဲ့ sin rotation နဲ့ပေါ့ rotation နဲ့ဆက်သွယ် circular နဲ့ဆက်သွယ်ချက်နော်အဲ့တော့ဒီလိုပဲနော်ဟုတ်က ds ကိုလို့ကျင်တော့မလုပ်နဲ့ ds equal to ဆိုတော့ဘာဖြစ်သွားလဲ r d θ ဖြစ်သွားတယ်เนาะ r d θ ဖြစ်သွားတယ်အဲတော့ r နဲ့မှာ b ဆိုတော့เนาะ b d θ เนาะ b d θ ဖြစ်တယ်ကဲအဲ့တော့ဒီမှာကြည့် y ကတော့ y sigma က sigma ds ပေါ့เนาะကဲဟုတ်ပြီ y တန်ဖိုးကဘယ်လောက်လဲ y ဆိုတာတဲ့ဒီကနေပဲဒီလေဒီကနေပြောမှာ d θ เนาะဒါလည်းထောက်မဲ့ကြ y ဆိုတော့လေ y နဲ့ကျဲတဲ့ဝိုင်းဝင်ရိုးနဲ့တဲ့တဲ့တောင်းမဲ့မြင်လေးဆွဲမယ်။ဗျဆွဲလိုက်တဲ့ဒီပမာဏလေးဒီဝိုင်းဖြစ်တယ်နော်။အဲတော့ဝိုင်းဆိုတာတီတာတောင်းလေးရကြည့်လိုက်တော့ပါလေ။တီတာတောင်းလေးနဲ့ကြည့်လိုက်တော့ဝိုင်းဆိုတာမျက်နှာချင်းဆိုင်နာဖြစ်တယ်။ဒီတရိဂံနော်ဒီတရိဂံလေးရဲ့နော်ဘယ်တရိဂံလေးလဲဆိုတော့ဒီမှာဆွဲပြမယ်။ဒီတရိဂံလေးပေါ့ဒီ B radius ရဲ့နော်တောင်းမဲ့မြင်လေးဆွဲထားတဲ့ဝိုင်းရဲ့နော်ဒီ x ဝင်ရုံလေးဒါလေးကသတိကံเนาะတောင်းမှန်သတိကံလေးဖြစ်တယ်ဒီတောင်းလေးကတီတာဖြစ်တယ်အဲတော့တီတာတောင်းလေးအတွက် y ဆိုတာမျက်နှာချင်းဆိုင်အနားဖြစ်တယ်ဒါလေးက b လေးကတောင်းမှန်ကံအနားဖြစ်တယ်အဲတော့ကျတော့ y ဂွဲတူဒီပါလဲညီပါလဲ y ဂွဲတူဒီ b sin တီတာနဲ့ညီမှာဖြစ်တယ်ရမယ်เนาะမျက်နှာချင်းဆိုင်အနားဆိုရင် sin နဲ့နီးကုတ်ဝင်ဆိုင်နီးဆက်နားလားမျက်နှာဆိုင်နားလားလေမျက်နှာချင်းဆိုင်နားဆိုရင် sin နဲ့နော်အဲ့ဒါ b sin θ တဲ့အဲ့တော့ဒီမှာပုံသေးနည်းရေးလိုက်တဲ့အစားအသွင် y နေရာမှာ b sin θ အစားအသွင်လိုက်တဲ့ integration ကဘယ်ကနေပဲကြည့်တော့မှာလဲ0 to pi ဆက် y ချမ်းဆိုတော့0 to pi ကိုသွားမယ် y က b sin θ sigma ကဒီမှာရှိတ်ဆရာမရှိဘူး sigma ကမလို့တော့အပြင်ထုတ်လိုက်တဲ့
အဲ့တော့ sigma ကိုအပြင်ထုတ်လိုက်တော့ sigma by sigma ဆိုတော့ခြေသွားတယ်နော်ဒီမှာပါကြံလဲ integral v y ds ရဲ့ integral v sigma ds sorry ds ရဲ့ဒါပဲကြံ sigma မရှိတော့နော်အဲ့တော့ဟမ်အဲ့တော့ဒီနေရာမှာစသည်မယ် y tan mod က b sin theta ds tan mod က b t theta အဲ့ဒါကအောက်က ds နေရာမှာ bt နေရာစာသွင်းလိုက်တဲ့ဒီတန်ပိုးလေးနော်စာသွင်းလိုက်တဲ့စာသွင်းမြော shape နော်ဒီနံပါတ်ကြီးများတဲ့နှစ်ချောင်းတဲ့အဲ့တော့ b sin theta bt theta ဆိုတော့ကျတော့ဘာရ b square sin theta d theta ဖြစ်တဲ့ခြေရုပ်ရှိမှာက0 to pi ဆိုတာ theta တန်ပိုးဖြစ်တယ်အဲ့တော့ b square ကိုပြင်ထုတ်လိုက်မယ်ဟုတ်ပြီနော်ဒီနေရာမှာအဲဒီနေရာမှာ b square ကိုပြင်ထုတ် integral e ဒါ greater than အမှန်အတိုင်းပဲ0 to pi เนาะ sin theta d theta နားလေเนาะစာရင်းနည်းနည်းထိုးနေလေးရတာချော်လိုက်ပါဦးမယ်မမြင်ရမှာဆိုလို့အဲ့ဘက်ကလည်းကစားပြတ်အဲ့တော့စလုံးကြီးအဲ equal to ပေါ့เนาะအဲ့တော့ b square ပေါ့ b square e square by ဘာရမလဲ integral e ဒါ equal to 0 to pi နောက်တစ်ခါ sin theta ဒီတရားဖြစ်တယ်ဟုတ်ပြီနော် sin theta တရားဖြစ်တယ်နောက်တစ်ခါအောက်ဘက်ကကြာ integral theta equal to 0 to pi theta နေရာမှာ0ကနေ pi ထိစသွင်းရမယ်လို့ပြောနော်အဲဒါကြာ b ကိုပြင်ထုတ်လိုက်တော့ d theta ဖြစ်တယ်နော် d theta ဖြစ်တယ်ကဲတော့ဒီကအောက်က b ရဲ့အပေါ်က b square ရဲ့တလုံးဖြုတ်ပေါ့နော်ဘာမဖြုတ်လဲရှိပ်ပြီးမှဖြုတ်လဲရတယ်သူကရှိပ်ပြီးမှဖြုတ်တယ်နော်ရှိပ်ပြီးမှဖြုတ်လဲရတယ်အဲတော့ဒီမှာပထမဆုံးရှိပ်နော်အဲ့ b square ပါရမယ်အပေါ်မှာ b ကျန်တယ်ပေါ့နော်အောက်က sin theta d theta sin theta ကိုရှိတ်တော့ပါရမယ် sin theta ကိုရှိတ်တော့အဲ sin theta ကိုရှိတ်တော့ minus cos theta ဖြစ်တယ် integration limit က0 to pi ဖြစ်တယ်နော်နောက်တစ်ခါပါလဲဘာကိုရှိတ်မလဲ theta ကိုရှိတ်တော့ပါရမလဲ g theta ဆိုတော့ theta ရမယ်နော် theta 0 to pi ဖြစ်တယ်နော်0 to pi ဖြစ်တယ်အဲ့ဒါကျတော့ခြေမယ်ခြေလိုက်တော့ဘယ်လောက်ရမလဲအဲ့ဒါလေးနော်အရှိတ်နော်အဲ့ဒါခြေလိုက်တော့ဘယ်လောက်ရမလဲအရှိတ်ကလေ b minus cos theta ရဲ့အစားသွင်းမယ်နော်အစားသွင်းတော့ minus cos pi minus cos pi ဘာလဲminus ဘာရမလဲ minus cos cos 0ဟုတ်တယ်မလား minus minus cos 0ရမယ်နောက်တစ်ခါကျတော့ဘာရမလဲအောက်ကကျ theta ကျတော့ pi minus 0ရနော်အဲ့တော့စာသွင်းလိုက်တော့ဘယ်လောက်ရမလဲဒီနှစ်ခုကပေါင်းလိုက်တော့ဒါကပေါင်းတဲ့ဒါကပေါင်းတဲ့နော်အဲ့တော့ဒါတွေကပေါင်းနေရနော်ပေါင်းနေရတော့ 2b ပိုင်း 2b ပိုင်းပိုင်းရနော်အဲ့ဒီနားလေးမှာနည်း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 ရှုပ် cos ပိုင်းက1 minus နဲ့တူရော minus 1ဟိုအတွက်တာဒါတွေက cos 0က1 minus cos 0 minus cos 0ပါဗျာ minus ဟာ cos ပိုင်းက minus 1ဗျာ cos ပိုင်းက minus 1 minus နဲ့တွေ့ရော plus 1 plus 1 cos 0က minus 1 minus cos 0ဒီလား cos 0က minus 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 เนาะဒီ minus နဲ့တွေ့ရော plus 1ဒီများเนาะအဲ့တော့ဒါလေးက2ပြီးပါအဲ့တော့ဒီဖြေလို့ရပါတယ်။ဒါမလား။အဲ့တော့ဒါလေးကတော့ဟိုလေဟိုဒါ area ဟိုလက်နဲ့တွေ့တာ။အဲ့ဒီလက်မှာမှ area နဲ့တွေ့တာရှိသေးတယ်နောက်က volume နဲ့တွေ့ခိုင်းတာရှိတယ်နော်။အမြင်ရှိတယ်။အဲ့တော့ဒါလေးတွေကတော့နည်းနည်း train ကြည့်။ကဲနောက်တစ်ခုတွားရအောင်။နောက်တစ်ခုကပါလဲဆိုရင် equilibrium နော်။
equilibrium ကြတော့ static equilibrium နဲ့ translational equilibrium နဲ့ rotational equilibrium နဲ့သုံးမျိုးရှိတယ်နော် static equilibrium ဆိုတာဘယ်အချိန်မှာရှိလဲ static ဆိုတော့ဝတ္ထုကယက်နေတဲ့အချိန်မှာရှိနော် translational equilibrium ကြတော့ dynamic equilibrium translational equilibrium နဲ့ rotational equilibrium ကြတော့ dynamic equilibrium လို့ခေါ်တယ်ဒါလေးက static လေအဲ့တော့ဒီနှစ်ခုကကြာပါပြန်ပါလဲဆိုရင်ကျတော့ဝတ္ထုနှစ်ခုသည်အပြောင်းအတိုင်းတွေ့မယ်ဒါမှမဟုတ်ရင်လေပြီးတော့ယူနော်အဲ့လိုရွေးတဲ့အချိန်မှာလဲသူတို့မှာ equilibrium မှာရှိနိုင်တယ်လို့နော်အဲ system of body arrest system တစ်ခုဝတ္ထုတစ်ခုနော်ဝတ္ထုတစ်ခုဟာလဲဘာဖြစ်လဲ arrest ရက်နေတယ် under the action of forces သူ့ဘောတက်ရောက်နေတဲ့အားတွေရဲ့အောက်မှာပဲသူကရက်နေတယ်မယ်ဆိုလို့ရှိရင် is said to be in static equilibrium အဲ့ဒီဝတ္ထုဒီ static equilibrium မှာရှိနေတယ်လို့ယူဆရမယ်ဟုတ်ပြီနော်ကဲနောက်တစ်ခါAerosystem system of particle translational equilibrium ကြပါပြောတယ် the body as a whole အဲ့ဝတ္ထုတစ်ခုလုံးတော့လကောင် either เนาะဒါမှမဟုတ်ရင်ဒစိတစ်ပိုင်းတော့လကောင်ပေါ့เนาะ either remain at rest เนาะရဲ့ရင်ရဲ့နေမယ်ဒါမှမဟုတ်ရင်တချို့တစ်ပိုင်းကเนาะတစ်ခုလုံးကရဲ့ရင်ရဲ့မယ်ဒါမှမဟုတ်ရင်ဒစိတစ်ပိုင်းကเนาะဒစိတစ်ပိုင်းနဲ့ရဲ့ပြီးတော့ဒစိတစ်ပိုင်းကရွေ့ရွေ့နေပေါ့လေအဲ့တော့အဲ့လိုပုံစံမျိုးတဲ့เนาะဝတ္ထုတစ်ခုကရဲ့ရင်ရဲ့မယ်ဒါမှမဟုတ်ရွေ့နေတယ်in a straight line ရင်းဖြောင်းအတိုင်းเนาะ weight constant speed เนาะ velocity constant speed เนาะ magnitude တမ်းမို့ constant speed နဲ့တွေ့ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီဝတ္ထုဒီ translational equilibrium မှာရှိနေအဲ့တော့ဒါလေးကเนาะဘိုင်းမှာရှိရမယ်ရင်းဖြောင်းအတိုင်းရွေ့အဲ့တော့အပြောင်းအတိုင်းရွေ့တယ်ဆိုရင်ညီမချေတော့က h ရယ် y ရယ် z ရယ်၃မျိုးရှိတော့ခုနအတိုင်းပဲ x y z ၃မျိုးရှိမယ်အဲ့မှာမှချေတော့အဓိက h နဲ့ y နဲ့ပဲစဉ်းစားရပေါ့เนาะ horizontally စဉ်းစားရွေ့သလား particle ရွေ့သလားပေါ့အဲ့လိုပုံစံမျိုးစဉ်းစားရတယ်။အဲ့တော့ horizontally ရွေ့တယ်ဆိုရင်ကျေရွာဘာနဲ့သွားမလဲဆိုရင် x ဝင်ရောတိုင်းရွေ့တယ်လို့ပြောတယ်နော်။ particle ရွေ့တယ်ဆိုရင် y ဝင်ရောတိုင်းရွေ့တယ်လို့ပြောတယ်။အဲ့တော့အဲ့ဒီဝတ္ထုတစ်ခုကယက်နေတယ်ဆိုလို့ရှိရင်သူ့ဘောတက်ရောက်တဲ့အားကြီး x ဝင်ရောတိုင်းတက်ရောက်နေတဲ့အား y ဝင် x ဝင်ရောတိုင်းတက်ရောက်နေတဲ့အားကတူပြီးတော့ပြန်လန် direction မှာတူဝက်ခြေပြတ်သွားတယ်။ y ဝင်ရောတိုင်းတက်ရောက်နေတဲ့အားရရတဲ့ပြန်လန်အဲ့ဒါရှင်မတူပဲကြည့်ပြသွားတယ်ဒါလေးကဒီ static နဲ့လည်းအတူတူပဲเนาะ summation of f at i equal to 0เนาะ f at i equal to 0အဲ့တော့ဒါလေးကကြတော့နောက်တစ်ခါ constant velocity နဲ့ရွေ့နေတယ်လည်းအတူတူပဲသူကအရှိတ်ဘက်ကိုရွေ့နေတယ် constant velocity နဲ့ဆိုရင်အဲ့ဒီဝတ္ထုပေါ်တက်ရောက်နေတဲ့အားရဲ့အကုန်လုံးကเนาะတူကြတယ်เนาะအားရဲ့အကုန်လုံးမြေတဲ့ magnetic field ဒီအတူပဲဆန့်ကျင်နေတယ်ဆိုတော့ဒါလေးက summation of f at i equal to က0နော်အဲ့ညမှာ2မျိုးရှိတယ် summation တော့ f of x နော် vector equal to 0ဖြစ်နိုင်တယ်လို့0ဖြစ်တယ်လို့ summation တော့ f of y equal to လည်း0ဖြစ်တယ်နော် 0 ဖြစ်တယ်နော်ကဲအဲ့တော့ဒီအပေါ်က direction အပေါ်နဲ့ downward direction ဆန့်ကျင်ပြီးတော့အားရကြည့်ပြသွားတယ်ဘာမှမဝင်လဲအရှိန်နာပေါ့နော်အားရကြည့်ပြသွားတယ်နော် constant velocity နဲ့ရွေ့နေဆိုတော့ဝတ္ထုကရွေ့ပြန်ရွေ့နေတော့လေဒီအားတွေအကြည့်ပြတော့သူကပုံမှန်လေးရွှေ့နေအောင်ပြောတာ a rotation and equilibrium body is either not rotating at all is rotating at a constant rate เนาะအဲ့တော့ဝတ္ထုကလည်းအဲ့လိုပဲเนาะတစ်ခုလုံးတောင်မှမဟုတ်ရင်လည်းတစ်စိတ်တစ်ပိုင်းကဒေပြီးတော့ရွှေ့နေเนาะ constant rate အဲ့ဒါဆိုရင် constant velocity နဲ့သူကကြာဘယ်လိုရွှေ့မှာလဲနေပြီးတော့ရွှေ့နေမှာဖြစ်တဲ့ circular motion နဲ့အဲ့လိုရွှေ့ရတဲ့နေရာမှာ rotating လုပ်တယ် rotation နဲ့ဖြစ်တယ်ဆိုရင်ကျေပါခုကြာဘာနဲ့ပြောလဲဆိုရင် summation တော့ tau vector နဲ့ပြောနော်ဒါလေးကကြာပါလဲဆိုရင် moment of force လို့ခေါ်တယ်ဒါမှမဟုတ်ရင်ဟို torque လို့ခေါ်တယ်ပေါ့လိန်အားလို့ခေါ်တယ်လိန်အားတန်ဖိုးက0ဖြစ်တယ်နော်အဲ rotation နဲ့နဲ့သွားတယ်ဆိုရင်ကျေတော့က hy ပလိန်လေးမှာ hy z direction သုံးခုမှာဆိုလို့ရှိရင် z ဒီသူ့ရဲ့ဝင်ရောအနေနဲ့ထားမှာဖြစ်တယ်အဲ့တော့ hy ပလိန်လေးတိုင်းဒီ circular motion နဲ့လည်နေဆိုရင်ကျေတော့က lie လက်တန်ပြောင်းပြန်သွားနေလားလိုက်လက်တဲ့ direction ရဲ့အတက်သွားနေသလားလိုက်လက်တဲ့သွားတဲ့အတိုင်းအတက်သွားနေသလားအဲ့ပေါ်မှာမူတည်တော့မှသူ့ရဲ့နော်ဒီ direction နှစ်ခုနဲ့တက်ရောက်နေတဲ့အားတွေကအချင်းချင်းချိန်ပြတ်သွားပြီးတော့မှဒီ top vector လေးရဲ့တန်ဖိုးကဘာဖြစ်လဲ oh sorry နော်ဒီ top vector လေးရဲ့တန်ဖိုးကဘာဖြစ်လဲဟိုဘက်ဒီဘက်အချင်းချင်းချိန်ပြတ်သွားပြီးတော့0ဖြစ်တယ်နော်အဲ top vector လေးရဲ့ဒီမှာနော် down vector လေးရဲ့ဒီမှာဆင်းပဲလိုက်လက်တဲ့ပြောင်းပြန်လဲနေ top vector plus နဲ့ထွက်မယ်နိုင်လက်တဲ့အတက်သွားနေတဲ့အချိန်ကျရင်သူရဲ့ဝင်ရောပေါ်မှာရှိနေတော့လိန်အားနော်လိန်အားဖြစ်တဲ့တောင်းပန်တာကမိုင်းနပ်စ်နဲ့ထွက်မှာဖြစ်တယ်အဲ့တော့အဲ့ဒီပမာဏတွေက
direction to change ပြီးတော့ပမာဏတူချိန်ဖြတ်သွားတယ် error rating ကပုံမှန်လေးပေါ့ constant rate နဲ့လည်းညာเนาะအဲ့ဒါကြောင့်မလို့ဒါလေးက rotational equilibrium မှာဝတ္ထုတစ်ခုကရှိနေခဲ့မယ်ဆိုရင်ဆိုတာသူက constant rate လေးနဲ့ပဲလည်းနေခဲ့မယ်ဆိုရင်သူ့ကြောင့်ဖြစ်ပေါ်လာတော့เนาะ term pattern လို့ခေါ်တဲ့ lane အားတွေအလုံးဒီအားလုံးပေါင်းခြင်းဒီ0ဖြစ်တယ်လို့ပြောတယ်အဲ့တော့ equilibrium အခြေအနေမှာ3မျိုးရှိတယ်2မျိုးအခြေအဓိကကတော့2မျိုး static equilibrium နဲ့ dynamic equilibrium အဲ့တော့ static equilibrium ဆိုတာရပ်နေတဲ့အခြေအနေမှာရှိနေတဲ့ equilibrium ကိုပြောတာ dynamic equilibrium ဆိုတာရွေ့နေတဲ့အခြေအနေမှာရှိတာကိုပြောတာရွေ့နေရမှာ2မျိုးရှိတယ် translational နဲ့ရွေ့နေရလား rotational နဲ့ရွေ့နေရလားနော်အဲ့တော့ set 2မျိုးစလုံးဒီအဲ rotational နဲ့ရွေ့နေ summation တောင်းကတူ0ဖြစ်တယ် translational နဲ့ရွေ့နေဆိုရင် summation of effort type တူ0ဖြစ်တယ်เนาะအဲ့တော့အဲ့မှာကျတော့ equilibrium condition တွေကျတော့ကြည့်เนาะအဲ့တော့ moment of effort ဆိုတာဘာပြောလဲ moment of effort ဆိုတာခုနကပြောတဲ့ torque ကိုပြောတာဖြစ်တယ် T O R Q U E torque เนาะအဲ့ဒါက torque ဆိုတာဘာလို့ပြောရလဲဆိုရင် lean အားလို့ပြောတဲ့ပမာဏလို့ moment of effort ဆိုတာအားတက်ရောက်ခြင်းကြောင့်ဖြစ်ပေါ်လာတော့လဲမှုเนาะအဲ့တော့အဲ့ဒါသင်္ကေတအားဖြင့်ထောင်လေးနဲ့ရေးတယ်เนาะဒါလေးကိုထောင်လို့ဖတ်တယ်အဲထောင်နဲ့သင်္ကေတပြုထားတယ်အဲ့ဒါဘယ်အချိန်မှာဖြစ်မှာလဲ the effect of the force တော့ဒါလေးကကြတော့ definition အနည်းအောင်လေးပါဒါလေးကကြတော့အားလေးတဲ့ဝတ္ထုတစ်ခုပေါ်အားတက်ရောက်တဲ့အချိန်ပါเนาะဝတ္ထုတစ်ခုပေါ်အားကတက်ရောက်တဲ့အချိန်မှာတဲ့เนาะအဲ့ဒီအားကြောင့်ဖြစ်ပေါ်လာတဲ့အကျိုးတွေဘာတွေရှိလဲပေါ့เนาะ on the board เนาะဝတ္ထုတစ်ခုပေါ်တော့အားတက်ရောက်တဲ့အချိန်မှာရရှိလာတဲ့အကျိုးတွေစဉ်းစားရမယ်အချက်เนาะအဲ့ဒါတွေက depends on နဲ့ motivate ပဲပေါ့လေအဲ့ဒီဝတ္ထုကတက်ရောက်တဲ့အားရဲ့ပမာဏကဘယ်လောက်လဲเนาะအဲ့ဒီအားက direction ဘယ်ဘက်ကိုတက်ရောက်နေတာလဲနောက်ကအဲ့ဒီအားကအားရဲ့အားသွားရတဲ့အကြောင်း line of action of the force ဆိုတဲ့အားသွားရတဲ့အကြောင်းလေးရဲ့ position ကဘယ်လိုမျိုးလုပ်လဲဒီလိုလေးတက်ရောက်လိုက်သလားစောင်းပြီးတော့ဝတ္ထုပေါ်ကိုအားလေးရเนาะဒီလိုလေးပြန်ပြီးတော့တက်ရောက်လိုက်သလားဝတ္ထုပေါ်ကိုဒီလိုအတက်တက်ရောက်လိုက်သလားเนาะအဲ့ဒါအားသွားရလမ်းကြောင်းကအဲ့ဒါပေါ့အားကဘယ် direction နဲ့သွားနေရလဲသွားတဲ့လမ်းကြောင်းလေးအားရဲ့လာတဲ့လမ်းကြောင်းလေးเนาะဒါမှမဟုတ်အားထွက်သွားတဲ့လမ်းကြောင်းလေးအဲ့ဒါလေးဆက်ဆွဲလိုက်တယ်เนาะအဲ့ဒါလေးကိုအားသွားရလမ်းကြောင်း line of action of the force ဆိုခေါ်တယ်အဲ့ဒီအခြေအနေသုံးဖို့ပေါ့ motive ပြီးတော့မှကျတော့အားရဲ့အကျိုးတဲ့ကျတော့စဉ်းစားရเนาะဘာတွေဖြစ်သွားလဲပေါ့အဲ့ဒီလိုတို့ဟုတ်ပြီเนาะအဲ့တော့ moment of force ဆိုတဲ့ talk ကပါတယ်လေ the product of the magnitude of the force เนาะ the product မြောက်ချင်း magnitude of a force เนาะ applying force ဆိုတာပြောမယ်ဆိုရင်ပေးလိုက်တဲ့အားနဲ့ magnitude တန်ပေါ်နေတဲ့အဲ perpendicular distance from the axis of rotation လဲမှုအားကိုဖြစ်ပေါ်စေတော့เนาะဝင်ရိုးเนาะဝင်ရိုးဝင်ရိုးတစ်ခုကနေပြီးတော့มาတဲ့လဲခြင်းဝင်ရိုးခုချင်းကြောင့်လဲခြင်းဘယ်လိုလဲမှာလဲ to the line of action of the force เนาะ perpendicular distance from the axis of rotation အဲ့ဒီเนาะ perpendicular distance ဆိုတော့တောင်မကျဟွာဝေးဖြစ်တဲ့အင်းကစားမရောက်တောင်မကျအကွာဝေးဖြစ်တဲ့ဘယ်ကနေဘယ်ကိုတိုင်းပါလဲ from the axis of rotation အဲ့ဒီဝင်ရိုးလေးစားနေတဲ့เนาะဝင်ရိုးလေးကနေဥပမာအပြင်အားလေးကဒီလိုတက်ရောက်လိုက်ဝင်ရိုးလေးကဒီနားမှာရှိတယ်ဝင်ရိုးနဲ့ဒီအမုံလေးနဲ့အကွာဝေးကအကွာဝေးရှိတယ်ဒီအမုံလေးပေါ်အားကဒီလိုတက်ရောက်လိုက်တဲ့ဆိုဒီအမုံလေးကဘယ်ကိုလဲထွက်လာမလဲဒီဘက်ကိုလဲထွက်သွားဟုတ်တယ်မလားအဲ့တော့အဲ့လိုလဲထွက်သွားတဲ့အချိန်မှာရှိနေရဲ့เนาะဒီအားသွားရလမ်းကြောင်းအားရလာရလမ်းကြောင်းပေါ့အားသွားရတာပေါ့အားလာရလမ်းကြောင်းပေါ့ဟိုတဲ့ဒီဝင်ရိုးလေးကနေတောင်းမဲ့ကြဆွဲထားတော့ငင်းလေးရဲ့ပမာဏနဲ့အားပါပန်ဒီကူလာပေါ့เนาะငင်းလေးရဲ့ပမာဏနဲ့ဒီ line of action of the force เนาะအဲ့ဒီပမာဏနဲ့နောက်က magnitude of force အဲ့ဒီအားရဲ့ magnitude တန်ဖိုးနဲ့မြောက်လက်ပြီးတဲ့ပါပဲလဲဆိုရင်အဲ့ဒီအားရဲ့ moment of force ဆိုတဲ့ torque ဆိုတဲ့ lane အားပဲဖြစ်တယ်เนาะ moment of the force ဖြစ်တယ်เนาะအဲ့တော့ torque equal to အဲ့လေ FD FR sin θ ဖြစ်တယ်ဆိုရကျတော့ရှားတယ်เนาะ FR sin θ လို့ရှားတယ်နောက်တနည်းအားဖြင့် FD နဲ့လို့ရှားနော် fd ဆိုတာဘာလဲဆိုရင် d ဆိုတာခုနက r sin θ d equal to r sin θ နော် r sin θ ဖြစ်တဲ့ moment m လို့ခေါ်တယ်ဒါမှမဟုတ်ရင် lever m လို့လည်းခေါ်နော်ဒီကဒါလေးကဘာလဲ lever m ဒါမှမဟုတ် moment m ဆိုတာက lever m နော်
I am mom there လို့ပေါ့နော် I am letter I am mom there နော် I am letter ဆိုပြီးပေါ့နော်အဲ့ဒီကွာဝေးလေးနဲ့တက်ရောက်တဲ့အားလေးနဲ့မကူမြောက်လိုက်ရပါရမှာမယ် moment of who ဆိုပါတဲ့ထောက်တန်ဖို့လိုရမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒါလေးက general condition အဲ့ဒါလေးပြောင်းပြောလိုက်ရသူညအများကြီးချက်နေတယ်နော်နော်အဓိကဒါလေး condition လေးတော့ပြောချိန်ရတယ်နော်နည်းနည်းလေးပြောလိုက်နော်ဒီအားလေးနှစ်ခုလိုက်ပြောရမယ်ဟိုချက်ရောနေပါစေ General condition of equilibrium for a rigid body acted upon by a system of coplanar forces เนาะအဲ့တော့ဒီ rigid body တကူကเนาะ equilibrium မှာရှိနေရဆိုသူရဲ့ equilibrium condition ကိုပြောတဲ့နေရာမှာတဲ့เนาะဒါတော့ဘယ်လိုမျိုး condition တွေရှိတယ်လဲပေါ့เนาะ coplanar force ကဒီကျတော့ဒီဝတ္ထုရဲ့ထားတဲ့ plane ပုံပါပဲပေါ့เนาะတကူတယ် plane တကူရဲ့ပုံမှာတက်ရောက်တဲ့အားပေါ့ဗျာအဲ့ဒီ system of component of all forces in each of two mutually perpendicular directions နော်အဲ့ဒီ system ကသင်္ချာနည်းရပေါင်းမယ်ဘာတန်ဖိုးတွေလဲ component of all the forces တက်ရောက်နေတဲ့အားတွေအားလုံးရဲ့နော် component ဆိုတာအားလမ်းကြောင်းခွဲတွေအားလုံးလိုမျိုးပေါ့အားလမ်းကြောင်းခွဲတွေအားလုံး x ရောတိုင်းတက်ရောက်တဲ့အား y ရောတိုင်းတက်ရောက်တဲ့အားစသဖြင့်အဲ့ဒီအားလမ်းကြောင်းခွဲတွေအားလုံးရဲ့ပမာဏတွေကိုသင်္ချာနည်းရပေါင်းမယ်in each of two mutually perpendicular directions တခုနဲ့တခု down match เนาะ down match တက်ရောက်နေတဲ့ direction down တက်ရောက်နေအားလမ်းကြောင်းခွဲတွေအားလုံးပေါင်းမယ်တဲ့ in the plane of the force must be separately vanished เนาะဒီအချိန်ညာတခုနဲ့တခုအဲ့လိုပေါင်းလိုက်တဲ့အချိန်မှာဖြစ်တယ်သူတို့တွေကခြေပြက်သွားတယ်လို့เนาะခြေပြက်သွားတယ်เนาะအဲ့တော့ summation ကဒါလေးကဘာပြောလဲ summation တော့ f equal to 0လို့ပြောတယ်เนาะ0လို့ပြောတာဖြစ်တယ်ဒါက LGB စမ်းမော်ဒီ moment of the force moment of the force ဆိုပြောရဲ talk ဆိုတဲ့တန်ဖိုးတွေရဲ့သင်္ချာနည်းရပေါင်းခြင်းနေရာလဲဒါဖြစ်လဲ about any point in the plane of the force must be zero เนาะအဲ့ဒါနေရာလဲပေါင်းခြင်းနေရာလဲဒါဖြစ်လဲ zero ဖြစ်တာကိုတွေ့ရတယ်အဲ့ဒါနေရာဒုတိယ condition အဲ့တော့ပထမ condition က translation နဲ့ motion အတွက်ဒါမှမဟုတ် rest အတွက်ပြောတာဖြစ်တယ်ဒုတိယ condition တူကတော့ဗာလဲ rotation နဲ့ motion အတွက်ပြောတာဖြစ်တယ်ဟုတ်ပြီနော်ဒါလေးကတော့အရှိမခုနရှင်းပြခဲ့တဲ့ center of gravity of the system of particle ဆိုတာဘာလဲပေါ့နော်နောက်တယ်မြန်မာပြည် center of gravity CG ဒါမှမဟုတ်ရင် center of mass CM လို့ခေါ်တယ်နော် CM လို့ခေါ်တယ်တဲ့နော်ဒီအမုံစုဝေးလေးရဲ့ center of gravity တို့ center of mass ဆိုတာဘာလဲပေါ့နော် if a system of particle in the uniform gravitational field တကယ်လို့မြန်မာခုနက system of particle ဆိုတာအမုံစုဝေးလေးရာတဲ့ uniform gravitational field gravity အားကညီညာနေတဲ့ uniform ပေါ့နော်အကုန်လုံးညီနေတဲ့ uniform gravitational field မှာရှိနေခဲ့မယ်ဆိုလို့ရှိရင်ね center of mass of the same time core နော်အဲ့ဒီအမုံလေးရဲ့ center of mass ကိုတခါဒီဘာလို့ပြောင်းခေါ်နိုင်လဲ center of gravity လို့ပြောင်းခေါ်လို့ရပါတယ်နော်အဲဆရာတို့ဘဝဉာဏ်မှာတိုင်းမဲ့ဝတ္ထုကတော့ uniform gravitational field မှာပဲရှိညာတယ်တောက်တယ်မလားဆရာတို့ရဲ့ကဘာကြီးရဲ့ဆွဲအား screen ထဲမှာရှိတယ်လေနော်အဲ့တော့ dressway အားရဲ့ဘဟုချက်ခေါ်ရဲเนาะ center of mass မှာမဟုတ်ရင် center of gravity เนาะကဲဟုတ်ပြီ